明达嘞，喏，明达说啥个？不理他，顾漂亮尼阿妈，瘦嘞尼阿妈，不理他，顾面哈肥嘞尼阿妈，胖胖满瘦了，一级的。我阿妈屋里是啊，哎，好好好，我没有嘞，人家用心，细路路路，我老家边伢子没啊，我这边老家吧，我东人嘞，俺嘞，我谁家家都比你老家我阿公家没地啦嘞。好好好，给吧，好给。没。那他们老家阿家里种，阿里的收成没地地瓜，比如嘛，所以没俺那没地瓜里边，苦瓜、乌椒也瓜、香芋也都也瓜，俺有摘下来。OK， 我把他妈了买些大干果果，老妈哎呀，那个香瓜树掉了一下。知道了。哎呀，哎呀嘛，俺那没到，没没有那么地，那点瓜，哎，阿玲啊，叫做阿水嘛，半个拉碗啊，叫天生波地鸡，嘿住了，阿伟。哦。哎，嘿住了，过来，嘿嘿。阿玲瓜，生波地鸡，嘿住了，哎哥。哦，没拿出来的，还长忙业绩的，没拿得嘛，那六千得嘛，我不要，我不要那个，对吧？慢点办了，慢点办了，慢点办了，你动手别的呀，还长忙，没拿对的差了，比如 ，OK， 那个没拿对的，有的骗你啊，哦，六千咱得骗的，有的骗，真的。哎，那个巴勒勒的，巴勒勒的，马萨勒克，哦，马萨，努比尼亚勒，这罗罗巴，努比尼亚勒，妈妈萨萨克勒勒克，哦，勒勒，妈妈，妈妈勒勒萨尼亚，啊，背在古面上，背在这卡嘛，哎，英国过他，苹果老比来，哦，苹果老比，苹果没得苗呢，老瓜呢，可以杀杀，鸡球球搞老毛病了，啊，老金毛不得好听，搞你啊，搞你啊，野鸡苹果，哎，野鸡苹果，这是个哎罗，把他妈乌龙给买回去，没那个没鸡。OK，好的，哎，你有人了？没你那个啥用不了，我这个多了。嗯，老板，我们没衣裳没 ？OK， 啥你要？怎么样？没那个五鞋背来的，没鞋子洗了呀？哦，这都这的了，这鞋子都洗吧。哎，那个鞋你收不了，那啥你要？好，那我给你来个。OK 吧，好。那你工钱？卡瓦迪古，不加那个那个，没路瞧了了，不对吧？地毛也是开马天，那明明个那个亲密呀，也是那个没错吧？明明个那个亲密呀，好的也是那个没错吧？阿曼达有妈咪呀，奥运里哈几多咋地哇？忙多多累的呀哈，乱的不地哇？敲敲敲的干呀，拉拉拉的干呀。米达卡鲁格罗达，米格拉桑尤马，不，吉，哎，对了，对吧？那个面，那肯定要干的呀呗，干的吧？那个面，我老弟干的时候，雷片的溜了没弄呢？哦，那雷片呀，俺就俺听说的，哦，溜雷片的呀呗，干的，那几个没几个，没那个业绩的，没增加绩，好，啊，反正没那个，我都最高的，啊，没那个，我。啊，就那边干来的，那边保庙的，那边保别干的，那边保保啥的，对不对？哎呦，别错，好像嘛，啊，就别别别保那庙来的，那边别干的，哦，别保啥呗的，有的弄来我，啊，还来嘛在那里，别保路，别保啥，别保啥，我那个跟着我爱姐都没见的，好慢啥的，好重啊，好重啊，好不了，哎，那种你啥的，你啥的，干的不，干的不，这个嘞，这个嘞，这样的嘛，这样的嘞，都这样。啊！不的，阿嘎阿嘎这个哩，阿嘎压的哩，不干嘛？有说人是吧？干哩个，干哩个，有多啊？哦，好的，有哩多啊？哦，你看这个，嗯，俺娘可干鸡油啦，对不对？哦，那个难说。给，我着急。好的。看明天下午了，今朝带点冰箱哩，阿公准备来几瓶，哎，来都没冰，怕来冒来几。怕嘞冒看你，怕啥？他们要找到我吧，叫不叫对面你了？哦，啊，我不过着急，这条路山这边老干嘛？今年从对面来说了，哎，东怕冒对面来的路，哎，一路山路这边了，对不对？这是他妈的没哪一耶，他家没路嘞，他妈路啊，他妈路打溜，再差嘞差嘞没哪一事嘛，啊，他啥不？干的是呀，是干么事？
ဟိုကျုပ်ရဲ့သားကိုဆရာအနေနဲ့အားလုံးအိတ်သွန်ဖာမောက်နော်ပညာဆုံးသင်ပေးပြီးဆိုတော့ဟုတ်တယ်ဒါဆိုရင်ဟိုနက်ကနာဘွားထောင်လို့ရတယ်နော်အာဦးလေးဟိုသားသမီးဘာဖြစ်လို့ပြင်မှမသိဘူးတော့ဦးလေးဆဲမလေးလာနော်ကျွန်တော်တကယ်သင်တာဇာတ်သမင်ပညာတပည့်အမှုပညာကိုသင်တာနက်ကဘုတ်တင်တာမဟုတ်ဇက်နဲ့နက်နဲ့မားနေပြီဒီကောင်ကနက်ကတော့တောင်တော့ပြန်ရမှာပေါ့ဟာဘာလို့လုပ်မလဲအဲ့တော့ဘုတို့ကြီးခမည်းသားကိုဒီမှာမထားနဲ့တော့မျိုးသားအမြန်ပို့လိုက်ဟာဘာဖြစ်လို့လဲမျက်စိနောက်လို့ဒါအာဆောက်ဟုတ်တယ်မင်းအိမ်ကိုလာတဲ့ကငါ့မှာအကနေတိုင်းတင်ပေးရတာခမင်းလည်းမချိအောင်ခင်းလည်းမချိအောင်နှစ်ရက်လောက်ငတ်နေဒီလိုကွာမင်းတို့ကတဘောပေါ့ကျွန်တော်ဆိုလိုတာဒီလိုဘုတို့ကြီးရင်ခမည်းသားကိုဒီတော့မှထားရင်တော့တော်မင်းသားပဲဖြစ်သွားမှာပေါ့မျိုးမှာတက်ပြီးဆရာကောင်းတမားကောင်းနဲ့ဒီမှာ तू ကမျိုးမင်းသားဖြစ်သွားမှာလေဒါရဟုတ်ပါဘူးပို့တော့ဟုတ်ပါပြီရှင်ဒါမဲ့ तुम्हारा ကမျိုးမှာဆွေမျိုးမှာမရှိတာအာမရလေဆွေမျိုးရှိတယ်ဆွေမျိုးမှာမနေချင်ပါဘူးအောက်ချပါလေကိုယ်ပတ်စံချင်းဒီဘော်ဒါဆောင်သွားနေလေရတာဟုတ်တယ်ဒါလည်းဟုတ်ပါလေကွာအကောင်းဆုံးကတော့သူ့ပါလို့ဘော်ဒါဆောင်မှာနေပြစ်စီမင်းရွှေမျိုးတွေဒီမှာသွားနေလို့ရှိရင်တော်ကြနေအဲ့ရက်ွက်ကလူတွေကဒီကောင်ဝိုင်းပြီးတော့အားပေးတာလေမင်းရွှေမျိုးရောအေးရက်ွက်ကနေပြီးတော့တကားလေးပြောင်းကြည့်ရမှာဟေးဒီမှာနော်ဘဝေးလျှောက်ကြည့်နေတဲ့ငါအိမ်ကရီမော့ဖန်နေဖြစ်လာဘယ်နှစ်ခုပဲအကောင်းကြံလို့လို့တော့အဲ့ဒါလေရက်ွက်ကနေပြီးတော့ဒီကောင်ကိုဝိုင်းပြီးတော့အားပေးထားကြလားဒီမှာငါတော်မလေးအပြင်ထွက်လို့ရှိရင်တန်ခမုတ်ဆောင်းပြီးတော့ထွက်ရတာဟေးအမလေးဒီကောင်နဲ့မှားပြီးတော့ငါ့ကိုတကားလေးဝိုင်းပြီးအားပေးကြမှာဆိုးလို့ကွာရှင်ရလေတော့အဲ့လိုအားပေးထားတဲ့အုတ်ခဲတွေကိုစုပြီးတော့လေဒီမှာနောက်မှာအိမ်သာတလုံးဆောက်ထားတာရှင်သင်းစုတရားဟုတ်လေဟေးငါလေးကောဟာဆရာဟိုကျွန်တော်မြို့ထက်ရပါဆိုတော့လေဟိုကျွန်တော်နာမည်လေးစဉ်းစားပေးပါလားနာမည်လေးကျွန်တော်ဟိုဇာတိလေးလေးပေါ့အေးကုတူကြီးခမည်းသားကိုဘာမှမွေးတာဟုတ်ကဲ့ကျုပ်ကအရင်တော့ကဝန်လန်းဆိုတော့ဟိုနေတကာလှည့်ပြီးတော့တွားနေရတာလေဟိုသူ့ကိုဘသူနဲ့မွေးလိုက်မှလို့ကျုပ်ဘာရှိဟာမဟုတ်ပါဘူးမိမရေဟွာဒီမှာငါစကားပြောတာမှားသွားတယ် sorry ပါပါเนาะငါတောင်းပါတယ်ဟိုသူ့ဘယ်မှာမွေးတာလဲလို့ငါကပြောတာဒါနဲ့ဦးကသူ့ဘယ်မှာမွေးတော့ရှင်ရလဲရှင်ကို့သားသမီးတော်ဘယ်မှာမွေးမှန်းမသိဘူးလားဆေးရုံမှာမွေးတာဟာမင်းကလည်းကွာဆေးရုံမှာမွေးတာမင်းပြောမှလားကွာငါမင်းနေတာကမင်းကိုသူ့ကိုဘယ်ရက်ဘယ်ဇာတိမှာမွေးရလဲလို့မင်းနေလားဟာဟာဟုတ်အဲ့ဒါဒီကောင်ကျမဖတ်မိတဲ့တော့ကတော့လေဟုတ်အဲ့ဒီအရက်ကလေရှင်းနာမည်နဲ့ခက်ဆင်စင်နေတော့ဘာငါ့နာမည်နဲ့ခက်ဆင်စင်ဟုတ်လားဟမ်ကပြုံးပါအေးကျင်းနာလိုက်ပါဝေကုန်ဝေကုန်ဟောဝေကုန်ဟိုဟုတ်တယ်ဝေကုန်ဝေကုန်မှာမွေးရဗျာဟာဝေကုန်မှာမွေးရဝေကုန်မှာမွေးဟုတ်ဩဝေကုန်နဲ့ကိုတုတ်ကြီးနဲ့ဘယ်လိုများဆက်ဆက်သွားပါလိမ့်ဩခက်ဆင်စင်တူတယ်ဆင်းနေလေဟောဟေးဝေကုန်နဲ့ကိုတုတ်ကြီးရအင်းနာမည်နာမည်စာနေစာတိကြရငါတော့ကြက်သိမ်းမိုးသိမ်းညီထားတာဟုတ်ကဲ့ဂွေကုန်းတော့ဟုတ်ကဲ့ဂွေကုန်းပါဆရာဂွေကုန်းသားလေးပါဟုတ်ပြီရပြီမင်းရဲ့နာမည်တခါတည်းကြီးတော့အောင်ဂွေကုန်းဂုံဆောင်ဇာနီအောင်ရဒါ
င်သားတွေကြောက်စီကိုဝင်လာမစဲတသေးသေးဖြစ်နေတယ်။ခင်ဗျားတို့သိကြ။ခင်ဗျားတို့ပေါ့နည်းနည်းပါးပါးဆုံးမမထားကြအောင်လည်းတို့တော့လင်မယားနှစ်ယောက်တော့မှာငါမခံစားလို့ငါနှစ်ဖက်ကိုဂုံးဆို့ပြီးတော့ခြံထဲကိုဆင်းထိုင်နေရတာလူကြီးဟာ။ညာဟာခင်ဗျားတို့မိမတွေအရုံးမှာနားမခံနိုင်ဘူးဆိုတော့ရွာထဲကလူတွေကပုံဆုံးပြီဗောဗျာ။ခင်ဗျားတို့နည်းနည်းပါးပါးကိုချင်းစာကြည့်ပါပုံစံလေးကအတန်သေးအတန်ကြောင်နဲ့ကောင်းအောင်နေမှာတော့ဘယ်လိုခံနိုင်မှာတော့ဗျာဒီမရဲရောက်မင်းတို့မှာအပြစ်ရှိလားမရှိဘူးလားမရှိပါဘူးမရှိဘူးဟမ်ရှိရလေးလေးကျော်တော့ရွာရင်းမှာပေါက်ကြီးရဲ့ရှောက်အောင်နေမှာဟုတ်တယ်ကျော်တော့ဟင်းအောင်အခြေခံနေစပြီးလက်ကျင့်နေတာဟုတ်တယ်ကျွန်တော်တို့အတန်သေးအတန်ကြောင်နဲ့ကောင်းအောင်နေတာမဟုတ်ဘူးကိုရိုင်းနေကိုကလိုင်းနေတာလူကြီးอ่ะကာယာနေနမေးနေချက်ရတယ်နားလည်းမဟုတ်အိမ်ပါရင်တို့ကရမ်းမြင့်နေရောအဲ့ထီရောပဲနားလည်းမဟုတ်ဟောပိန်ပိန်ဟောပါပြီဟောပါပြီကာယာတော့ငါမသိနမေးတော့ငါသိဟာဒီလိုတော့ဟောနားလည်းနားလည်းနမေးတော့ငါသိရယ်နမေးဆိုတာရွာထဲမှာဘလို့မှခိုင်းမရတဲ့မင်းတို့လိုကောင်မျိုးနှက်ကကိုပြောတာဟောနားလည်းပြောင်းဟဲ့ကောင်လေမင်းတို့ဒီပုံစံမျိုးအောင်ကျင်တိုင်းအောင်နေမယ်ဆိုရင်တော့မင်းတို့မြို့တက်လိုက်ဘယ်နဲ့မင်းကြားရတော့လူကြီးကတော့ကျွန်တော်တို့မြို့တက်ခိုင်းနေပြီအမေသဘောတူလားကားလေးရဲ့တော့ပါနဲ့နော်မင်းတို့တက်မယ်ဟာကွာတို့နှစ်ယောက်နိုင်ပိုင်းနေအောင်တွားကျင်တွားကြပါစေကွာကြိုက်ပြီလေကြိုက်သွားပြီဒီလိုပဲမောင်မီစကြောင်းကကျွန်တော်ဟိရောက်လာအတင်းကအပိုင်းတွေများတယ်။ဖေးနဲ့လည်းမသိပါဘူး။လူကြီးလည်းမသိပါဘူး။ဟုတ်တယ်ဒေါလေး။ဟိုသကပုံတော်ရှိသေးတယ်လေ။တင်ရွာမပြောင်းသူ့ကောင်းမပြေးဆိုတဲ့သကပုံလေးရှိတယ်ဒေါလေးက။ဒါတော့တင်ရွာလုံးကလူကြီးအောင်ခြေလမ်းတစ်တည်းပေးလိုက်။အခွေရင်းတစ်တည်းပေးလိုက်။ဟုတ်တယ်။မင်းတို့အခွေရင်းတစ်ပေးတာမဟုတ်ဘူးဗျာ။ရွာသူရွာသားအားလုံးကဟိုကမင်းတို့နှင်လွတ်နေတာ။ကျွန်မမင်းတို့ငါပြောလိုက်မျိုးရောက်လို့စရိတ်ပြန်ရင်ငါ့ကိုလမ်းကြောင်းကြလိုက်ရွာသူရွာသားအားလုံးကတတ်နိုင်တယ်လို့မင်းတို့ကိုထောက်ပံ့အောင်ပဲတဲ့ဗျာကျွန်တော်တို့မြေလောင်ထောက်ပေးတာပေါ့နော်မင်းတို့ပြန်မလာရင်ပြီးရောတဲ့ဗျာမမတို့မြန်လေးဘယ်ချင်းကြည့်ကြည့်စိတ်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံနေတာပဲနော်အင်းပေါ့လေမမဘောကရွှေလီမတ်နဲ့အချင်းစီမင်းမွေးတဲ့သမီးဆိုတော့တက်တလုံးချီမွေးမိမလောင်လက်မွေးမိမလောင်နေတာဘယ်တော့ရှိမှာပေါ့နော်အာဒါလေဟိုးအတိတ်ဘဝအထုံကြီးဆက်ပါရမီကြောင့်ဟိုအခုဘဝမှာအများနဲ့မတူပဲနဲ့လှနေရပေါ့ဟုတ်မှာပါဟုတ်မှာပါဝိပတ္တိတရားလေးပါတဲ့မှာဥပဒေဝိပတ္တိရလေးရေးပါအရာရောက်ဆုံးမယ်လေဟိုတောင်းနေမြမမရဲ့ဘာဖြစ်လို့အခုချိန်ထိအိမ်တော်မပြူသေးတာလဲအဲ့လားအဲ့တော့ပြောရမယ်ဆိုရင်တော့လေမမနားမှာလေမမကိုစိုက်တဲ့လူတွေကအများကြီးပဲဒါမဲ့မမကလေအခုချိန်ထိစိတ်တိုင်းကြတရားမှမရှိသေးဘူးအားကြောင့်တကူတဲ့အပြိုကြီးလုံနေရဟုတ်တယ်နော်ဒါနဲ့မမရဲ့ရွှေငန်းတော်ကြားဒီဆောင်ကလေဟိုတန်ရှင်းနေတည်တက်တယ်စီကန်းကြည့်တယ်ဆိုပြီးပြောတဲ့ရင်းမွေးတာအဲ့မမလည်းလေဟုတ်တယ်ဟုတ်တယ်ဒါနဲ့မမအဲ့ထည့်ရောက်ကြလိပြက်ကိုမမရွေးချင်လိုက်ပါလားဟင်ဟုတ်ဟုတ်အဲ့ဟာလေဘလို့ပြောရမလဲဆိုတော့ဟိုမမဒီအဆောင်ပိုင်ရှင်မလားဟိုပြီးတော့မမနာမည်ကအင်ဂရီရှင်နဲ့မမအင်ဂျီတိတ်ခါအရန်ကြီးတာလေဟုတ်ပါတော့ဟင်ကောင်လေးတွေကမမကိုကြိုက်တော့မှသူတို့တွေကဘယ်ပြောရဲပါမလဲလို့ရှင်းဖို့မစားဘူးနဲ့အသေးလေဘလို့ဘလို့တို့ဘလို့ဘလို့ပါဘူးမမကဟိုချစ်ချောက်ယူသေးရှိတော့သူတို့တွေဘယ်ပြောရဲဆိုရဲပါမလဲ။နားလိုက်တာ။မမရဲ့ကောင်းချင်းတွေကိုချီးမွမ်းနေရတာနဲ့လိုင်းကိစ္စတော့မှေ့သွားပြီ။ပြောပါအောင်ပြောပါအောင်။ကျွန်မလေဒီရက်ထက်မှအတော့ညသွားလို့ငွေလက်ပါလားရဲ့။အိုးဟိုငွေလက်ချင်မမရှိ ਉ မလားနဲ့လေပန်းစိုးထဲသွားလိုက်ပါလား။ဟိုပန်းစိုးထဲဘာသွားမှာလဲမမရဲ့မမနောင်နေတယ်။ဟိုဈေးသားရောက်လာလားလို့ပြောတာပါတစ်မျိုးမချင်နဲ့။ဟိုဈေးတွေဘာတွေတော့မယောင်းချင်ပါဘူးမမရဲ့။ဟိုကျွန်မလေပွဲသားပြီးပြန်လာရင်မမကိုပြန်ဆက်ပါဦးနော်မမနော်။အော်အန်တီရွှေညူကကျမရှီကပတ်စံလာချင်းနေရအောင်ဟောမမရေပြင်းတနည်းညူလို့ပဲခေါ်ပါဟုတ်ပါပြီအန်တီညူရေဘယ်တော့ချင်းမလဲ5000ပဲပါမမရေ5000တေချာတော့ပြန်ဆက်ရမယ်နော်ဆက်ချပါမမရေပြရပြရရှင်စိုးစမ်းမအောင်ဘယ်ရမှမာပွင့်နေစီပြီးတော့ဒီလိုဘလို့ရောက်လာမာပွင့်မှမစင်ပါဘူးမမရေမမမတို့ကုမ္ပဏီနဲ့မဟုတ်တော့တယောက်တည်းရုံးကန်နေရတာမနေ့ကတော့ရုံးကန်ပြီးသွားပြီဒ
ဒါနဲ့ပြောအောင်မသိလားမမကျမလေးအင်းကြီးရှင်းဆိုတော့အမျိုးသမီးရှင်းရငင်းငါတော့ချစ်ခဲ့တော့ဒီလောက်တောင်စည်းစနစ်ကြီးတဲ့အမျိုးသမီးရှင်းရငွေ9000တောင်ချစ်ခဲ့တယ်နဲ့ပေါ့လေအမလေးဟဲ့အာယောအာယောတဲ့ဟိုလွယ်လွယ်နဲ့တော့ဘယ်ရမလဲအစီပိုင်းမှာသူ့အလိုချကြိုက်ဆောင်ပြီးတော့တယောက်နဲ့တယောက်လေယူလေသိန်းလေးတွေကောက်မိဆိုမှအငိုက်ဖက်ပြီးချိလိုက်တာပေါ့မလေးနေရတော့လေအပေါင်းတော့အမြောက်စားဦးလေမရင်မပေါ့ရအောင်ပေးဖို့ကောင်းလေပေါင်းနှုတ်မြောက်စားဆိုတော့ဟောပြောတယ်လေမမအော်နှောက်နဲ့ပေါင်းပြီးတော့လေမြောက်ပင့်စားတာကိုပြောတာဟဲ့နှုတ်ရှူချူတပါတဲ့မမကြီးရဲ့နေဂျုံငုံလေးကျင်လာတာမှမသိဘူးပို့ဖို့မပြောနဲ့အာနေရင်ရတဲ့အလုပ်ကလွယ်တာမှလို့ငါရုံးမှာဟဲ့စောစီဘိုင်လာပြောနေရတယ်သွားမှသာသွားပါအရင်လက်တိတ်တာပဲမလေးအစိုးကြီးတွေကပိတ်နေတဲ့လက်ကိုလာဖွင့်ပေးတာဟဲ့ကြောက်ချက်လုံးကြောက်စကကြီးတကယ်ပြောပါကြာကြည်စမ်းကြည်စမ်းဟဲ့အဲ့ဒီကောင်မော်လေးနောက်ဆုံးငါရောမလာစင်နဲ့ကြားလားဖေမမမမညတော့ကောင်မီကဆက်တွေ့ရမှာသူတို့ညုံနေတိုင်းကထိုးရမယ်ဆိုရင်တော့ငါတော့ပေါက်ရှုံးရင်းဖြစ်မှာပေါက်လဲပေါက်ရှုံးလဲရှုံးကောင်ကနန်းချားထုတ်ပြီးထိုးလိုက်တာမှပေါက်ရင်ပေါက်တက်နိုင်မလားကိုယ်လည်းမထိုးပဲမနေနိုင်တော့ဝုန်းလိုက်တာပဲကောင်းတယ်။ကျွေဘာလို့ဝုန်းနေလဲ။ဒီမလေးနှလုံးသွက်ပြီးထိုးတာမပေါက်လို့စိတ်ညစ်နေတာလေးချိုရဲ့။နင်းစိတ်ညစ်တာမပေါက်လို့။ငါအိမ်မှာနင်းစိတ်ညစ်နေတာသိရလား။ဟောလေးလေးချိုလေးလေးချိုကဘာသာရေးသမားလေးတရားတရားလုပ်လား။ဘာစိတ်ညစ်စရာရှိလို့လဲ။အရွယ်လေးကြည်ဦးအဖေဖေနဲ့တရားအားထုတ်တာဂျုံညုတ်ကြနေ။ဟောငါနဲ့လေးချိုလေးချိုတရားအားထုတ်လို့လေ။အာယုံထဲမှာကနန်းနေပေါ်လိုက်ရွှေရုပ်ပေးဖို့မမိနဲ့နော်။ပေးမယ်ပေးမယ်ခဏလုံးမဟုတ်ဘူးဒုက္ခပေးမလို့ဒုက္ခပေးမလို့ဘာဒုက္ခပေးမှလဲလေးချိုဘာဒုက္ခမှာတော့ဟာငါအိမ်မှာလေယောင်းနေငါနဲ့ရွှေရင်မကင်းမျိုးရင်မကင်းငါတူညောင်ရောက်နေတယ်ဟာသူတို့ကဇက်ယူကြီးငါလည်းအေးဆေးနဲ့တရားမှတ်ချင်တယ်သူတို့ကလည်းနေသူတွေပဲဆိုလိုက်ငိုလိုက်ပြောလိုက်လင့်ကျင်နေတော့ဟာစူးညံနေမှာငါမခံနိုင်ဘူးကသူတို့လည်းငါလည်းကဗဒန်းတန်လန်းဖြစ်နေကြာရင်ငါရဲ့ရုံနဲ့နဲ့လေကြောခိုင်းသွားကြလိမ့်မပြောလေလေချိုလေချိုတို့ရဲ့ရုပ်စင်းအင်္ဂါအစင်းလေးကဘလို့ရှိပြီးညောင်လို့မဆိုးပါတယ်လို့မဆိုးဟာပြီးဒါဆိုရင်လေချိုရွှေရှိကိုပို့လိုက်ပါလားညောင်လို့ဟာဘယ်ဖြစ်မှာမလို့မင်းစီပို့လိုက်ရင်နင်းနဲ့ညားသွားမှာပေါ့ဟာအဲ့ဆိုငါယူအပြန်ဘယ်လိုသူ့မိရောမျက်နှာပြမလို့ဘာလဲလုပ်ပါနဲ့ငါမျက်နှာပြတော့မလုပ်ပါနဲ့နော်ဘာလဲလေချိုကရွှေရုပ်မယုံလို့နင်းကမျက်နှာမပေါ့ကငါတူလေးရုပ်ကျောင်းနဲ့ခက်ခဲကောင်နေရသေးရဲ့လေချိုအဲ့ဒီမယုံဝါနဲ့ခက်ခဲခဲဦးပဲရွှေရရှာနေတာတောင်းပါလေဟာဒါကြီးတခုတော့ချက်လာပေးပါနော်အတူတူရောနော်ပြီးရောပြီးရောဟိုလေချိုတူတယ်မလို့ဒီခါချက်လာပေးလိုက်မယ်နော်ဖြစ်သေးပါဘူးတူတူနှစ်ယောက်တူဟုတ်ပြီလေချိုသူတို့နှစ်ယောက်ကိုကြားရီတိတ်တက်ရှိတဲ့နေရာကိုရွှေပို့လိုက်ဟုတ်ပြီလားအဲ့ဒါကောင်းတာပေါ့ဟာဟာသူတို့ရဲ့နောင်ရင်ကစေးအေးရတာဟုတ်နေမင်းဒီပြီးရောဖေးချောင်ကဲအန်တီညိုအဓိကဟာတွေရောပါရဲ့လားတမှတ်ပုံတင်လို့ပါလို့လေပါပါတယ်အကုန်ပြည့်ပြည့်စုံစုံပါပါတယ်ဟဲ့ပြောလိုက်ရလေဟာဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟဲ့ကျွန်တော်ကိုကျွန်တော်မိတ်ဆက်ပေးရမယ်ဆိုရင်တော့ကျွန်တော်ကငယ်ငယ်လေးတုန်းကဖြူပွေးချစ်စရာလေးမို့ဟဲ့မောင်ကျူပွေးလို့ခေါ်ပါတယ်ခင်ဗျာဟဲ့တပ်ပုံနေတဲ့ကနာမည်ကတော့ဗမ္မဒီပေါင်းဖာတီအောင်ဇာတိအောင်လို့ခေါ်ပါတယ်ဇာတိအောင်ဆိုဆက်လေးနာမည်နော်ဟုတ်တယ်ဘိုးကလေးရဲ့ကိုဆွဲတာဟုတ်ပြီလေဟုတ်ပြီဟောပုတ်ပြီလေဗမ္မဒီအောင်ဟဲ့ဖာတီအောင်ဇာတိအောင်ဆိုတာဟောဒီကတာလေးရဲ့နာမည်ပါခင်ဗျာခုနာမည်ဩဇာမင်းသားဖြစ်ရင်လဲဗန်နမည်လေးပြီးရင်ကောင်းမလဲလို့ရွေးတော့မှာခင်ဗျာဘာနဲ့မလေးပြင်ကောင်းမလဲ။လှရွှေလို့ပြလိုက်။ခါခါ။အဲ့နေမီခလုံးမကောင်းဘူးလေ။ဩကျမလည်းရောင်းကုန်ပါပြီ။ရှင်းပါရှင်ပေးချင်တဲ့နာမည်ပဲကျမလည်းမဆိုင်လို့တော့။တော်တော်တော်ဆက်မပြောနဲ့။တော်ကြလေးအရင်ဘွားလေဟိုးအတိတ်ဘွားနာမည်အကုန်လုံးပါလာမှဆိုလို့မပြောနဲ့တော့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဘိုးဘက်ကတယောက်ကော။ကျွန်တော်မေးတာလားခင်ဗျာ။ရှင်းတော့ပါလေ။ဟိုးမှာအိတ်နေတဲ့ခွေးလေးပဲရှိတော့လေ။ဟောင်ပြလေဟောင်ပြလေ။ဟိုးမမဟုတ်လေဘာလို့ဟောမသိလို့ပါခင်ဗျာမသိလို့ပါခင်ဗျာကျွန်တော်တို့တကယ်ရေးလျောက်လေနော်အမှုပညာလောကရောက်အတူရှင်ပြောမယ်ကျွန်တော်ကဒုရှင်တော်ဘျောင်းဆံပါခင်ဗျာဘျောင်းဆံ
ုကချက်စားလို့ရအောင်အမဘူးပြောင်းဆန်ပါခင်ဗျာပြောင်းဆန်ပါရှင်းပြတယ်လေဟုတ်ပါတယ်ပြောင်းဆန်ဖက်ရတဲ့အကြောင်းရင်းကတော့ဇက်ကုံပေါ်ရောက်လို့ရှိရင်လေပေးတတ်ဒီကလက်ကုံတပြောင်းပြောင်းနဲ့ဟုတ်ကလေးဆန်ပါဟုတ်ပြောင်းဆန်လို့ပေးတာပါကုံအာမန်ဟာဘာလို့ခေါ်နေစားကဲပါဘာလို့ပြောနေမှန်းဦးမသိဘူးအခုထိလူရင်ဦးမရောက်သေးဘူးကျမကကပြောတာမှတ်ပုံတင်ပြလို့ပြောတာเนาะရှင်တို့ဘာလို့ပြောမှန်းဦးမသိဘူးနေစားမအောင်အလောက်ကောင်ဘာလို့လောက်ကြတယ်အနာကရဲ့တပင်တစ်ခစ်ပါအသွင်သစ်အမြင်သစ်တွေနဲ့ပြည်သူတွေရဲ့ယင်နှစ်တီးချာလေးဖြစ်အောင်မြို့နှုတ်ဆို့ဖို့ရောက်လာတာပါခင်ဗျာဘာလို့ဘာလို့ပြောနေတာပညာရင်တို့တောက်ဆို့ဖို့ရောက်လာတာပါခင်ဗျာပညာတော်တင်လေးတွေပါခင်ဗျာဒီရွယ်ကြီးရောက်မှလက်ပေးတင်ဘေးချိတ်ကြမှကြိုက်တတ်ကြမှာတော့အခုပဲထားခိုင်ပါဟာမဟုတ်ဘူးလေစတော့မှလေဩဇက်ဇက်ဇက်ကမှလေလို့ပြောတာမလို့နားတွေလည်းမကောင်းကြဘူးလားမသိပါဘူးဒါဒီလိုရှိပါတယ်ခင်ဗျာကျွန်တော်ကတော့38မိနစ်အချိန်ကတင်နှက်စဉ်းစားပြီးသားပါနဲ့နဲ့ဇက်နဲ့ဇက်ကမှခုကာလကြာမှာဆရာကောင်းလေးနဲ့များတွေ့သွားမယ်ဆိုရင်တော့ပို့ပြီးအစီအမေသွားမှာပါခင်ဗျာပတ်မီအချိန်ကတော့ရှိပြီးသားပါခင်ဗျာအဓိကကတော့สมุนดาก้องๆลีเมียเนี่ยตื่นยินกูเมียมาป้อครับเนี่ยเกบาไอ้ไอ้ห่าอีท่าไล่ซะมาจม้าเปียวได้ห่ากูเปียๆมัดป่งดิมัดป่งดิเนาะบ่มาเลยโอเคบาครับเนี่ยโอเคบาครับเนี่ยจ๋ามาตรุโลวะเตียตองอ่ะมาก็ฝ่ายชื่อตองอลุสกาเนี่ยอลุเตียจ๋ามาอุฐิมาเสร็จแล้วบาครับอุฐิมาเสร็จแล้วบาครับชิมาเลยไอ้ชิโอนำมาละถ้าต้องมีแต่ณรงค์ใหญ่ๆเลยเนี่ยเลยชิเอ้ยเลยเข้าไปเลยนะไอ้โจยไอ้โจยก็เอาไอ้ขอรอเอาเลยเอาเลยเนเน่เราไปได้มั้ยไม่จ้าบุราดิจ้าพี่ดิยินเนี่ยมาลั่นๆๆๆณรงค์มันใหญ่ขึ้นล่ะลูกไปไล่ชิไปไล่ไปไล่จ้านี่เราจ้างเลยจ้ะเนี่ยเราจ้างมาบ่มะมาเยอะแกมาดิมาอุ้มมาเลยอาชิ3รอบบ่มาละอะเปียอาชิဟုတ်ပြောတယ်ကျွန်တော်တို့ပြောတယ်ဟုတ်ပါဘူးမမလို့မမကလေကျွန်တော်မလိုက်ရအဲ့ဒါကြီးကျွန်တော်တို့ဒီထဲမှာပါတယ်လို့အဲ့ဒါပြောပြနေတာပါပါတယ်ဒီမှာတော့တက်လာတယ်ဆိုပြီးတော့ခြေထက်ပြီးတော့ချိုးသားတယ်နော်ရန်ကုန်မြို့တက်မယ်ဆိုတဲ့ကကြွားပါမြို့ပါတဲ့ဗီဒီယိုကားကြီးကြည့်ပြီးတော့မှတက်လာဩမယ်ကျွန်တော်လည်းအစ်ဒေါက်တာတွေတော့အများကြီးဖြစ်သွားတယ်ဒါလည်းလားသကားပြောရမှာစောရတော့ဟုတ်ရပါတယ်မောင်လေးရဲ့ဟုတ်ပါပြီဟိုငန်းမောင်တို့အမားတို့ရဲ့ကုမ္ပဏီကလေဗားပြန်ကူညီပေးရမှာလေအဆောင်ရှိတာအဆောင်ဟိုအမားတို့ကုမ္ပဏီကဟိုအဆောင်တို့ရေရရာတို့ဗေဒင်းတို့အဲ့ဒါတွေမဟုတ်ဘူးလေဟုတ်ပါဦးမဲစောကြည့်တိတိဟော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 ဘောရာဆောင်ပြောရလားဒါဆိုရင်လေဟိုအမားရဲ့အစ်တီဘောရာဆောင်ရှိတယ်အဲ့နဲ့မင်းတို့ကဘယ်လောက်ကြာနေမှာလဲဘယ်လိုဘယ်လိုဘလောက်ကြကြနေမှာလဲလို့ဘလောက်ကြကြနေမှာလဲရှုပ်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 မပြော၆လပြော၆လတော့နေရမှာပေါ့အမရေဟောကျွန်တော်ဘောကထိတ်တိုင်းတော့ဘောအင်တာပတ်ပဲစူးစားမယ်လို့ကြပါလေအတိစိတ်နဲ့ထိတ်မှထိတ်လို့မှန်းကြီးရယ်နေကလာတဲ့ရည်ရွယ်ချက်ကဟေးဟောက်ဆိုတော့ဖြစ်ဖို့ကွယ်ထားပါလေမမရေဘာသာလဲတွေးရမလို့တောက်ကလည်းမရှိပါတကယ်ကျွန်တော်နာမည်ရေလဲမြောင်းနဲ့ရေခဲကြောင်းလို့ခေါ်ပါလေရှုပ်ရှုပ်ရေခဲကြောင်းရေခဲကြောင်းရောရောရေခဲကြောင်းရေခဲကြောင်းဟောဒီမှာမမောင်တို့အဆောင်လိုက်ပုံမယ်ဒါလိုက်ကြဟာဟာဒီလိုလိုက်ပုံမယ်ဓမ္မဓမ္မမဓမ္မမလူကြီးတော်တော်နည်းတာပဲမဟုတ်ပါဘူးကျွန်တော်ဟောရွာနေပြီးတော့တကြလောက်ကားစီးလာလေမိုက်ဓမ္မအနားယူခြင်းလေးတာဗောဗျာလူကြီးခေါင်းမလိုက်လားဓမ္မရေလေးပါလေချိုးခြင်းလေးရချိုးခြင်းလေးရမင်းရေချိုးလို့လေမဟုတ်မပိုက်စားနေတလေးပတ်လေးပါဒီစားအောင်ပါဘောလေးပါဘာတလေးပတ်လေးဘရိတ်ပတ်ကွာမင်းပြောတာဘရိတ်ပတ်ကွာဟုတ်တယ်ကျွန်တော်လည်းတို့ရောချင်မဲအမေကတော့နည်းနည်းချိုးပါလေအဲ့ဒီအဲ့ဒါတော့မင်းကိစ္စနေရှင်းနေရှင်းစစ်ချင်ပါမယ်မင်းပါရှင်းမယ်အော်မောင်လေးတို့ဟိုဒီမှာမောင်လေးတို့ဟိုလေရေလဲချိုးလို့ရတယ်ခမင်းလဲစားလို့ရတယ်အနားလဲယူလို့ရတယ်ဟိုမမတို့ကအကျိုးဆောင်ကုမ္ပဏီဆိုတော့အကုန်စီစဉ်ပေးမယ်ဟုတ်ဒါပေမဲ့ကုန်ကျစရိတ်တော့ပေးရမယ်နော်ဟာဟာမောင်အမမွေစကားပြောတယ်ဟုတ်ပါဘူးကုန်ကျစရိတ်တွေပါလူစကားပြောတဲ့တစ်ချိန်ပဲကြောက်လို့ငွေစကားပြောတယ်ဟုတ်ကုန်ကျစရိတ်ပါအမရေးတော့ငွေပြောပြရစမ်းတော့ဒီမှာဒီမှာရန်ကုန်မြို့ကိုတက်လာတယ်ဆိုရဘယ်အရာမှလက်ကားမရောက်ဆိုတော့သိတယ်မသိရဘူးခေါ့ကြားတယ်လို့ရှင်းမယ်ဟုတ်ပါပြီနားလဲလားဒီမှာဒီကိုလက်ကြည့်လိုက်ပါအကြည့်နေတယ်ဒီကိုလက်ကြည့်လိုက်ပါအကြည့်နေတယ်ရွာလူကြီးတွေကလေဒီ၃ယောက်လုံးပြန်လာပါသို့လို့ဆိုပြီးတော့ပတ်စံအလုံးလုံးထည့်ပေးလိုက်ကြဗျာပြောပြလိုက်ထည့်ပေးလိုက်တယ်ကြိုက်ပြီးလုံးဝကြိုက်သွားပဲမမနီစီစဉ်လိုက်တော့မယ်နော်ဟုတ်ကဲ့ပြောရအောင်။သူ့နာမည်ကလည်းနှုတ်အေးချမ်းပါနဲ့။ဘိုးပေါ့ကျွန်တော်နာမည်ရေးခဲ့ကြအောင်ပါ။လူတကာတွေကိုအေးချမ်းစေချင်လို့လွေထွေးစေချင်လို့ကျွန်တော်နာမည်ဟေးဟောရေးခဲ့ကြအောင်။ကျွန်တော် happy ပါ happy ပါ။
ဒီလိုပြောစင်းစေခြင်းနဲ့ကျွန်တော်ရဲ့လူပညာရှင်တွေအားလုံးကိုကောက်ကွန်စေခြင်းနဲ့မြှုပ်စေခြင်းနဲ့ happy ပါကျွန်တော်ကတော့တင်းကြီးဟောတင်းကြီးအားလုံးရဲ့ချိုးနေတဲ့အရာတွေဤနေတဲ့အရာတွေပြေပြောက်သွားပါစေနေလို့ပဲအချောင်းလောက်လဲ900ပါ300လို့ဆောင်လိုက်ပြီးပဲဟောပေါ်လိုက်ကြတာပေါ်လိုက်ကြတာဟွန်းဟုတ်တယ်လားလေမပြော6လပြော6လနေသားမဲ့သူပဲဟုတ်တယ်တော့ကျွန်တော်ကနေစဉ်အပတ်ကုတ်စူးစားပြောလုပ်ပြီးလုပ်သွားမှာရှော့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 ကဲတော့ဒီမှာပွဲလို့ခေဟုတ်ပြီကျွန်တော်အောင်မြင်မှုနဲ့ပွဲတယ်ကျော်ဟုတ်ဟုတ်ရှော့ခင်ဗျာခင်ဗျာရှော့ခင်ဗျာတို့ရအောင်ပါမလဲတူတူကြောင်းပါပြီအာဘာလို့ပြောနေလဲငါဘာရောက်ကုန်ပြီဖွားလေလူလုံးလေးပြောချပါလားယင်မမလေးဒီရက်ပိုင်းမှာနှလုံးကြီးကတိတ်ကောင်းတာမဟုတ်ဘူး။ဟိုနှလုံးမကောင်းမမဟိုလေကမ္ဘာပလန်ဝဲနီးလိုက်ဘာလို့ပြောင်းတော့မှာလဲ။ဒိုလေးလေစောင်းမှန်းရော။အော်ဒီအဆောင်မှာမနေချင်ကြတော့ဦးနဲ့တူတယ်။ခေါ်ပါလိုက်ကြပါတော့။မမမမမဘာမမရယ်အပြစ်ပေါ့ပြီးရောချစ်မရောလို့ကျွန်တော်တို့ရဲ့ဟေးဟော့ပလေးကိုရှော့ဆိုရင်ရှော့ပြီးမှမမရယ်။မပြောမပြီးမတီးမမီမလာမရောက်မတွန်းမရှိမချင်းမချင်းရှော့ဆိုရင်ရှော့ပါမယ်မမရယ်။မမလည်းကျွန်တော်တို့ကတိတ်ရွယ်ကွာနေတော့မမနားထဲမှာကျွန်တော်တို့ပညာလေးဘလောက်ကွာဟားနေလဲဆိုရင်ရင်နဲ့နဲ့နာစီတင်းနဲ့ငါဖားနဲ့ချင်းတွေပွဲရတဲ့ကဘိုးပြားနဲ့ကတို့နဲ့မကျွန်မလာတဲ့အကြောင်းရလေကျွန်မအပ်ထားတဲ့ကိုဇာယူအဲဟုတ်ပါဘူးကိုဇဝန္ဒနာရှင်လေးတွေစင်ပြေလားလို့အဲသိကျင်လို့ကျွန်မရေကျွန်မလည်းဒီလိုပါပဲအဲ့ဒီကြောက်ကြောက်တော့ဘာပဲစောက်ခဏထားပါဘူးကိုနေကျွန်မတို့ကုမ္ပဏီကပို့ထားတယ်ဖြစ်ပေါ့ဆိုလားဖြစ်ပေါ့ဆိုလားမမမမဖြစ်ပေါ့ဖြစ်ပေါ့အဲသူတို့နဲ့ရောအစင်ပြေလားလို့အဲသိကျင်လို့ပါကဲကျောင်းယူနဲ့တောက်ချိုးအင်ဂျင်စီကိုကျမပြောရမယ်ဆိုရင်တော့ဟိုးလိုက်ပုံပေးတယ်ဟိုအဒီကိုကြီးလေးရောက်နေတာကိုကြည်ပွားရည်ရဲ့စီပွားရည်ရဲ့ပြိစာရည်လည်းအောင်ပါစေအဆောင်မမကလည်းကလို့ကျူနေအောင်ပါလေသမီးသားဖြစ်ဖို့အရေးကျွန်တော်လေးအောင်ပါစေသတ်သမီးတစ်ခေအသွေးသစ်စဖို့တဲ့ပြိတ္တအမြင်မှာအမြင်တင့်စေဖို့အတွက်ကျွန်တော်စူးစမ်းနေပါတယ်ဆိုတဲ့အကြောင်းမင်္ဂလာအကောင်းနဲ့တဲ့တရင်ကောင်းပါလေပါလေမှန်လားတရင်ပါလေပါလေမှန်လားဒီမှာကျွန်တော်လည်းနာမည်ပြောဖို့စီစဉ်နေပါပြီလို့ကျွန်တော်တို့လေးစားအားကြတဲ့နိုင်ငံကျော်မင်းသားကြီးဦးမိုးဝင်းရဲ့သားမင်းသားလေးဟန်သာဘိုးဝင်းကိုကျွန်တော်ကလေးစားအားကြတော့အားဖြင့်ကျွန်တော်ဖေးဦးတို့ကြီးနာမည်ကိုလည်းကျွန်တော်နာမည်ကိုဖြည့်ဆွပြီးတော့ကျွန်တော်နာမည်ကိုစာဒီတုံကြည်ဆိုပြီးတော့ပြောင်းလိုက်တယ်ဆိုတဲ့အကြောင်းကျွန်တော်ပုံနဲ့တရင်ပေးပြရစေ။ဟုတ်ပြီကိုပြူလာ။ကျွန်တော်မမသိသိလားဖေးကောင်းရဲ့လားဗျာ။ကျွန်တော်တို့ကဒီနေ့ပြလုံးဝစိတ်တုံကြ။ကျွန်တော်ဒီဘုတ်ကစူးစမ်းတော့ရုတ်တက်လာတယ်ဗျာ။ဗျာနာမည်ကြီးရဲ့ခဘွားမမေ Facebook ပေါ်မှာတွေ့။ဟာ Facebook ပေါ်မှာတွေ့တဲ့ခါနိုင်များများပေးပါ။ဟာမပေးမအသေးလေးတွေပေးပါအာဒီကဘာလို့ဝါကဲတွေ့တယ်နော်ဒီဘာကြီးရစီဝါတွေ့တယ်နော်တမလို့တမလို့တမလို့ပလီတွေ့တယ်နော်ရှင်းတော့ခေါ်လာတဲ့ဟာရှင်းတော့တွေ့တယ်နော်အဲ့ဒီတမတတတတနှလုံးနဲ့တောက်နေတာဒီတို့ကြာပွေလီမရေပွေလီမကတည်းကယူလာခဲ့ပါမြန်လေးမလေးပွေလီမတမတို့ကဘာမှလဲတမတမတို့နှလုံးနေနေတယ်ကျွန်တော်တို့ဘာများကြည့်ပေးရမလဲလို့တောက်ကြည့်နေတာပါ။အော်အခုကြည့်ပေးတယ်လို့လား။ဟုတ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ဟုတ်ပါတယ်။ဟိုအဆွေတော့လေကျမကိုတွေ့ရင်လေအဲ့ရှင်ပြောနေတယ်လေဇက်တန်ဇက်ဟန်ကြီးနေတယ်ကျမကိုမပြောပါနဲ့လားရှင်။ကျမရင်းနေတုံလို့ပါနော်။ကိုအပြစ်မှာနာမည်ကြီးနေတယ်လေမင်းသားကိုဖို့ချက်ကိုစွမ်းစာနေလို့ဆိုရင်အပြစ်မှာဘယ်သူမှဇက်တန်ဇက်ဟန်နဲ့မပြောရှင့်မဲ့ဒါမျိုးတွေ့ပြီလား။ဟုတ်ဟုတ်။ဒါကဒီလိုရှိပါတယ်ခင်ဗျာ။ဒ
ဒါကဒီလိုရှိပါလေခင်ဗျာဟုတ်တယ်ကိုပိုချေးတို့ကိုတမောင်ဆမ်းမင်းဝင်းတို့ကိုစွမ်းဇာနီတို့ကိုကျော်ကျော်ဘိုးတို့ဆိုတာမျက်နှာပြင်ပြီးတဲ့နောက်ပိုင်းမှာသူကဆလိပ်ဖြတ်လိုက်တာပါဆလိပ်ဖြတ်လိုက်တဲ့နောက်ပိုင်းမှာအမဘုံမားကုန်ပြီပေါကုန်ပြီအောင်မြင်ပြီးတဲ့နောက်ပိုင်းမှာအခုလိုမပြောကြတာပါအရင်တော့ကျွန်တော်လိုပဲနေမညာမကျင်ကြပါတယ်ခင်ဗျာဟုတ်တယ်နော်နော်ကြီးဟုတ်ပါတယ်နေမကြီးရေဟိုဒီကညီတော်မောင်ဆိုလို့ရှိရင်လေမြင်မြင်သလိုတွေ့ရင်တွေ့သလိုနော်ကျင့်နေရတာပါကျုံရင်ကျုံသလိုကျင့်တာလည်းပါတယ်ဟုတ်ကဲ့มันไม่จริงนะอะไรจะมาตอนแล้วไม่ได้อ่ะบ่ฮู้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 ซะซะหาเลยเนี่ยเนี่ยจริงๆเลยโจด่ามาอะตันจริงนะอะตันจริงนะแกบ่ฮู้จม้าอ่ะแหละเลยရှင်โนตรุโหลမျိုးเมียออมินซีจิมาเด้เมียออมินซีจิเน่เด้วนตาไลตาวนตาไลตาถ้ามาดีซองอ่ะนี่เมียๆซินจ่ามามิตรทาเด้มิตรทาอ๋อบ่ได้ล่ะดาม้องชาอ่ะม้องชาดิอ่ะเออดูบ่รู้บ่าเน่ดูบ่รู้บ่าเน่ซะตันซะหันเน่ไม่เปล้าเสียจิมุล่ะဟုတ်တယ်မပြောစင်ချင်ဘူးအခုတော့တတနှလုံးနဲ့တုံလာပြီကျမတောင်းမှပါလေရှင်နောက်ခါကျမကိုတွေ့ရင်လေဒီအတန်လေးနဲ့မပြောပါနဲ့နော်တောင်းမှပါလေနော်ကောင်းပါပြီဟာမပြောစင်ချင်နဲ့ဆိုမပြောတော့ပါဘူးဗျာကောင်းပါတော့ပြောနေအောင်ဒုက္ခပဲမပြောတော့ပါဘူးမပြောတော့ပါဘူးဒီပါစကနားတော်ကတန်ပြကြောက်ဆုံးသူတော်ပြောင်းပြီဟာဟိကောပိုးကမိပါမိပါတယ်ဟာဒီလိုပဲတော့ဩဟုတ်တော့တော်ပြီရှင်လေကျင်းလိုက်ပါဟာအေးကဘင်းဘောကျင်းမှန်းဘာလို့ကြောက်ဟောရောင်တော်လို့ပါဟောနောက်ခါလာတော့ကျင်းမယ်တက်ကျင်းမယ်ဟာနားလေမနားလေကြောင့်နားလေပြေးမလားတော့ကြည့်ရောမမမဖြစ်နေရောမမအနာယူနေရောမဟုတ်ဘူးခင်ဒီတော့ဆဲကိုထိုင်ဆောင်နေရောဟာအော်ဟာမမဘာဝူအားရတဲ့ချိန်လေးငါကစောင်းထက်နေတာဖြစ်လို့လဲဘာဖြစ်လို့လဲမမအနာယူနေတာဘာအေးနာယူတအားစုနာပူရလို့တော့မထင်လိုက်ပါဘူးเนาะမမနော်နာရှိဝနာမိโอเคရှေ့ရှုပ်အေးပါလေအေးပါနင်တို့ဝါသနာပါတဲ့အမှုပညာကိုလုပ်နေရဲဆိုတော့လေငါနားလဲပါတယ်အဲ့တော့လေနင်တို့ယူတယ်လို့မျိုးဟိုယူနေတဲ့ဇယူယောက်ကိုလည်းငါပြောပြီးသွားပြီနော်ငါရှေ့ရောက်ဝင်ဟဲ့ငါနားလဲမယ်စကားလေးနင်တို့ပြောကြပါလားငါလေနှလုံးနေတုံလို့နင်တို့အကြည့်ရသလားမူးနောက်ညာပဲကျေးမာလေးအဆောင်မှာတခြားသူတွေရောအများကြီးငါအုပ်ချုပ်ရတာ။ဒီအများကြီးသူနင်တို့လည်းလေငါ့ကိုပုံမှန်လေးနဲ့ပုံမှန်လေးပြောပြီးပုံမှန်လေးဆက်ဆံကြပါလားယင်။ငါတို့ဆိုပါတယ်လို့နော်။မမပုံမှန်လမ်းမှာအကုန်ပြန်တန်းနေကြတာ။ကျွန်တော်ကလေခစ်မိနေတာပေါ့။ခစ်ကိုမိလိုက်ရင်ဟိုမျောတော့မဟုတ်ဘူး။ခစ်ကိုစံတက်ချင်တာ။စံတက်ချင်တာ။ဟုတ်တယ်မမ။ကျွန်တော်ကလေဖောက်ထွက်ချင်တာ။ဒီလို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 ပေါက်ထွက်ချင်တာ။ပေါက်ထွက်မှအရောက်တော့မှာဒါပဲလေ။ကျေးမာ။မမရှိမှာကြောက်ရရနဲ့အနောက်ရက်ဖြစ်တယ်ဆိုရင်မမအနောက်ဘက်မှာကျွန်တော်တို့ဟိုကြောက်ရရမဖြစ်အောင်ပေါက်တော့ပေါက်တော့ရက်ပြေတော့ပေါက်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 တဇတန်နဲ့မနှောနဲ့ဆိုရင်လေဇတန်နဲ့မပြောဇတန်မနှောတော့ပါဘူးဗျာမှန်ပါဗျာဟုတ်ဒီအဆောင်ရဲ့အရေးကိုခိုနေရတာဆိုတော့ကိုမိပါလို့ပဲသဘောထားပါတယ်ဗျာဒီရက်ရက်မိပါအဲဇတန်ဒီပါဇတန်ဒီပါနေဟိုမမနေစုနေပါမယ်မမထားစုထားပါမယ်မမသွားစုသွားပါမယ်ကြောင်တူးပေပေကြည့်တော့ပါတယ်မမကြီးအရင်လိုမျိုးဝုံနိုင်ကျတဲ့လေတံမျိုးလည်းမပြောတော့ဘူးနောက်ဆိုရင်နဝင်ချုံအောင်တောင်ရောက်တန်တို့ဘင်းချုံတန်တို့ပြောင်းမြုပ်ပါမယ်မမကြီးဂတိပေးတယ်ဂတိပေးတယ်မမကြီးရောကျောင်းတင်ပါခင်ဗျာတင်ပါခင်ဗျာဒီနေ့ကစားပြီကျောင်းမမကြီးကျောင်းရောအေးရပြအောင်ရောမလောက်တော့ဘူးလို့မတောင်းပါပါမမကြီးရဲ့ဒီနေ့ကစားပြီကျောင်းမမကြီးရောအေးရပြအောင်ရောမလောက်တော့ဘူးလို့ရောတောင်းပါပါမမကြီးရဲ့ဒီနေ့ကစားပြီကျောင်းမမကြီးခင်ဗျာတင်ပါဒီနေ့ရောရောမလောက်တော့ဘူးလို့မတောင်းပါပါမမကြီးရဲ့ခင်ဗျာတင်ပါတောင်းပါပါဘယ်တော့ဘယ်တော့ပြီးတော့တောင်းပါတယ်တောင်းပါတယ်ဘယ်တော့ပြီးပါလဲဘာလို့ရောက်ပါတော့ဘာလို့ရောက်ပါဘာလဲခင်မောင်တို့ဘာလဲဘယ်လိုလဲဟုတ်လားတခြားနိုင်ငံကြီးလို့ဒီပိုင်းရောက်နော်မင်းမှတစ္ဆာလူမှညက်စီးဆိုတော့လူကတိလူမှကတိဟာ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 ဒီမှာဂရိပြားနေတော့မင်းမှတစ္ဆာလူမှဂရိဆိုတော့လူဂရိတစ္ဆာတီတော့ခါနွယ်မြက်တစ်ပင်ရောင်းနှန်းဝင်ကြီးဩဆေးဘက်ဝင်တာဆေးဘက်ဝင်လို့ရောင်းနှန်းဝင်တာမို့ဆေးဘက်ဝင်တဲ့ပင်ကြတော့အဲ့ဒါရောင်းနှန်းဝင်တာပဲဒီဒီမှာအမောင်ရေခဲကြောင်းကောင်းမကောင်းတို့ဟုတ်ပါခင်ဗျာကျွန်တော်ခေါ်တာပညာရှိစကားကနာကြီးမှတ်လေလို့မှတ်လေတော့မှတ်လေလို့မှတ်ပါခင်ဗျာဟာဖယောင်ဘာလို့ဖဲ့နေလဲဘာလို့ဖဲ့နေရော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 
Sắc cá này chỉ nên gọn, bê đi bằng cục phiêu. Nhao. Lì áo cá lì nên đặt, phong nguyên lì rồi dạy. Dạy. Nào sống nó phong mong phiêu, bú xíu gọn mà phiêu. Nhao. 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 Mình nói ta bùa ngấu đông thay mì. Rú mà làm chì bú. Nhao. Mình nói ta bùa chinh cái khăn mì. Rú mà làm chì bú. Nhao. Giác báo đi nà xô lì lô. Rú mà làm chì bú. Nhao. Tiá bùa mà tiá tôn nàm lô. Rú mà làm chì bú. Nhao. Rú mà khi nãy biểu số bí mật thì qua một số máu thôi mà, không phải số máu mà chỉ là qua này biểu số đâu, hết hồ lục biểu lục biểu, đủ miếng đủ tổ bò mà, miếng nuôi mà có bò, mà mày nhở, mày lại, nó bây giờ máu mà số cả, miếng nuôi là cả, show, nuôi bây giờ yên lâu, miếng nuôi show thâu, show, miếng nuôi lâu sâu, show, miếng nuôi cốt sâu, show, miếng nuôi chi thâu, miếng nuôi ống thâu, miếng nuôi thâu. Mình không tập, mình là lâu lâu. Mình không tập. Mình chả lù ba, mình chả lù ba. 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 Chả ตั้งแต่มาบัดคาได้ซวยเมียนี่ยังมาทาเมจ้าล่ะโอเคอ๋อเฮ้ๆๆไปต้อมเลยอติคลิปหลานละๆๆนี่ล่ะเนี่ยอติมหลานดีโยยောက်ล่ะเอออาส่วนอีกมะม่าทุบทาได้ซิแกนนี่คาลงอติเตชะชะแท้อ่ะเมจ้าเลยเนาะโอ้ยมะม่าทุบทาได้ซิแกนจัดดิอาลงเมนูดิเตชะหน้าถองอ่ะเมจ้าเลยเนาะโอ้ยอ๋อชื่อนี่เตได้อติดิอาลงเลยเปล่าไล่อ๋องาซิแกนจัดดิทุบทาได้หลูลาแพ้จ้าหลูจ้าเลยตูเนี่ยบาเพิ่นเลยมะม่าเอ้มรีเปล่าจินเนี
ီလာတွေထနေတာအဲကဲအိမ်မှာထိုင်ပြီးအဲ့မြင်ကွင်းကလုံးဝမကြည့်ချင်ဟုတ်တယ်ဟောကသူတို့နှစ်ယောက်အရှုပ်တွေဟဲ့ရှုပ်လို့မရဘူးငါအဆောင်ကိုလာပြီးတော့လုံးဝရှုပ်လို့မရဘူးရှုပ်တဲ့ဟာတွေရှိရင်ငါတခါတည်းမောင်းထုတ်မှာပြီးတော့မမအဆောင်ရဲ့ဂုံတိုက်ခါကြာစင်းစေမဲ့လုံးရမျိုးတော့ငါလုံးဝသီးခတ်မှာမဟုတ်ဘူးကြားတယ်နော်ဟုတ်ကဲ့ဟုတ်ပါဟုတ်ဟဲ့နေဦးမြင်ရပါလေចောင်းသားလည်းမှလားဒီចောင်းသားဘယ်လိုဖြစ်နေလဲကြည်နေပုံစံကြည့်နေရနှင်းတိုးတိုးနဲ့ဖြစ်နေရနှက်ခမ်းမွေးနဲ့မပြောချင်အဲ့နှက်ခမ်းမွေးတို့တခါလေးရိတ်နှက်ခမ်းမွေးရိတ်ပြရနဲ့တခါလေးရေချိုးကြလားရေချိုးရင်းမရေလို့ဟဲ့မရဘူးငါပြောတဲ့အတိုင်းလုပ်ပါရှာမရှိပါနဲ့ဒါကအစင်လိုက်လာတာသွားဟုတ်ကဲ့ဟုတ်ကဲ့ခေါ်လိုက်ကြခလေးတို့ဆုံးမာတာmucho sobre patre no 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 no
ไปแล้วก็ตามไปยาแล้วจิ๊กๆก็ไปแล้ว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 ก็ไปแล้
没事，别的，好，买点，先买一点，明天没腰了，你光没路上腰啊，你光。你买什么？奥德索，他们家掉了，把你腰都腰了，想跑。啊，不都白哦，不都白就有保镖，他们家掉了，不白我压他了，好嘛，奥尼莫把你等下走了。啊，跑偏了，跑偏了的，对啊，奥德索的，刚才都奥嘛，你奥德索，小心小心。哦，阿诺，阿爸，奥米奥，那多厉害个。哈哈哈哈哈哈。你少一把嘞，你那来谁来？那你来。 哦，记录我不满意，他们打你是不是的？不打，不打的，他都有的在打，还有人呢，帮你过来叫。哎，我做不过，下面累牛。没人累牛哎，干嘛累个嘛？没输了累。干嘛累个嘛？没累个嘛？累牛，累牛，累个嘛？累嘛？累牛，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 累
จ้าเราลุกเยอะล่ะไม่มาทอดเลยเนาะโดนโดนในเด็กเด็กไอ้ลุกเยอะล่ะมาตันทอดเลยมาเจ้าเนี่ยเย็นด้วยไล่ลูกกันยากูเจี๊ยสุดเต็มในกองมาลีในส่งด้วยเกลือ
ာဖွာကြီးတစ်ခုလုံးကရှင်ကလူမျိုးမဟုတ်ရှင်ပတ်သက်စမ်းသစ်လာခဲ့ငါလူလူမျိုးကိုဖြစ်နိုင်မလားစမ်းစစ်အရင်ကတမတူလို့ငယ်ချင်းတကြော်လုံးပါလိဆူတောင်းခဲ့ဘူးလို့ထားခဲ့ဘူးပါတယ်အရေးစားတွေများစွာလဲငါဆိုလို့မိုက်ခဲ့ပါတယ်မိဘတွေတားနေတယ်ချစ်ချင်းတွေများစွာနဲ့ကုတော့ငါလိန်ပါခဲ့ချစ်စိုးတွေပြင်လိုက်ပါပြီကောင်းပါလေးရဲ့မင်းကြောင့်လေတတလူချစ်ကြည်တတ်တဲ့ငါရဲ့စိတ်ကပန်ဒူလာရယူကပိုင်ဆိုင်ခြင်းနဲ့ကိုကောင်းဆန်တဲ့ငါအတ္တများထွက်ပြေးဖို့စဉ်းစားနဲ့ဝိညာဉ်တွေကိုပေးပါနဲ့လိုချင်တဲ့ချစ်တွေကိုနေ့စီကပြန်ပေးနဲ့မင်းနဲ့မြဲမခွဲနေ့ချင်ပါတဲ့ချစ်သူလေးရဲ့အချင်းတွေများနဲ့လိုအပ်နေရာတွေကမင်းတယောက်တည်းပဲဘွားတွေပေါင်းဖို့လိုအပ်နေရာတွေကချစ်စစ်ခုပဲကြောင်းမှာပြောင်းလဲမိုက်တယ်ကောဘောဘောမိုက်ကစားအဆောင်ပြီးလောက်နေနေ။ဩမိုက်ကစားပြတ်တက်ပြီးတော့ကြောက်ရတယ်ကောပြတ်တက်မှမဟုတ်အဆောင်ပြီး။ဟဲ့နေစမ်းမအောင်နေစမ်းမ။အဲ့ဒါဘာလို့နေကြရလဲ။ဩကုမကျွန်တော်တို့ရေလောင်းနေကြတာပါဗျာ။ဘလူကခိုင်းထားလို့။ဩခိုင်းမှလုတာကျွန်းမခိုင်းမဲ့လုတာတခင်းတခင်းစိတ်မွေးပြီးတော့တဲ့ကိုယ်အသေးစိတ်တက်လေးနဲ့ကိုယ်လုပ်နေတာ။ဩဒီလောက်မိုးတွေရွာထားတဲ့ကိစ္စအောင်အပင်ရေလောင်းဖို့လုံလို့လားလို့ဟဲ့။ဩဒါကဒီလိုရှိပါလေကျွန်တော်တို့ဒီဟိုကျွန်တော်တို့ရဲ့ဟိုအပြစ်တွေကိုဒန်ချီတဲ့အနေနဲ့ကျွန်တော်တို့အပေါ်မှာဒီဟိုမြက်တော်ဝင်မဲနဲ့ဟိုအရက်တော်ဝင်မှုတွေဒီကောင်တွေကအရက်တော်ကြီးတောက်ချင်တယ်မောက်သွားပြီဟိုအမြက်တော်မမြင်မဲနဲ့အမြက်တော်ပြည့်အောင်ဆိုပြီးတော့ဟိုအခက်အလက်တွေကိုအေဂျင့်တော့ဒီလေးနဲ့ပတ်ဖန်ရေးတရားချိန်နေတာပါစိတ်ဆိုးပါဆိုစိတ်ဆိုးပါဆိုတကယ်တော့ကျွန်မရှင်တို့ပြောဆိုလုပ်နေရဲဆိုတာကျွန်မအဆောင်မှာလူများကိုအုပ်ချုပ်ရတာလေဟုတ်ပါရှင်တို့ကြောင့်တခြားသူတွေစိတ်နှောက်ရှက်ဖြစ်မှာဆိုလို့ခုလိုမျိုးပြောဆိုနေရတာပါဟုတ်ဟုတ်ကဲ့ပါဟိုနားလေးပါမမမမလည်းလူကြီးရဖြင့်ကို့အဖေရွယ်လောက်ကြီးရအဲ့ဒါဆိုရင်ဟိုသမီးလိုပြောင်းခေါ်မယ်နော်ဟာဟိုသမီးလိုလည်းမခေါ်နဲ့မကြိုက်ဘူးသမီးတွေကစားတာကောင်းတာမဟုတ်ဘူးဘာဖြစ်လို့ဟုတ်တယ်လေမြင်လေသမီးဆိုရ40ကျော်မှခေါ်တာနော်ဘာဖြစ်လို့ဟာဘာဖြစ်ရမှာလဲဟို40ကျော်ပြီးတော့မသမီးသမီးနဲ့ပြောပြဿနာတက်မယ်ဟိုဟုတ်တော့လေဟုတ်တော့လေအဲ့ဒါဆိုဟိုကျွန်တော်ဘယ်လိုခေါ်မလဲဟိုကျမနာမည်ကအင်္ဂလိပ်ရှင်အဲ့တော့အင်္ဂလိပ်လိုပဲခေါ်နော်ဟုတ်ဟုတ်ကဲ့ပါဟာဟိုကျွန်တော်လည်းအင်ဒရီနဲ့ပဲနေတော့မယ်နော်ဘလို့ရှင်ကကျွန်တော်အင်ဒရီတိတ်ခါနဲ့နေတော့မယ်လို့နော်ဟိုအရင်တော့ဟောရရမနေတော့ဘူးလို့စူးစူးတင်တယ်မနေတော့ဘူးလို့အဲ့ဒါပြောတာပါရကြလေးအင်ဒရီနဲ့နေတော့မယ်အဲ့ဒါပြောမလဲဘူးဘူးသွားဘူးသွားလာ三千了，哦，三千了，哦，三千怎么了？我开。
ဟောတင်းရမဟောကျွန်တော်သိတယ်ဟာမကျွန်တော်သိတယ်ကျွန်တော်တို့ကျွန်တော်သိပါတော့ဟာကျွန်တော်ဘောလာသာကိုလူလာလာပြီးတော့ပို့လိုက်ဟောဟုတ်တယ်လေဟုတ်လားဟုတ်တယ်လေအော်အကျိုးဆိုတာအကျိုးတော့ကောင်းဟုတ်တယ်ဟောဟာအဲ့လိုပေးထားလိုက်လို့ဟုတ်လားဟောဒါဒီဆိုင်ရအစ်မဆိုင်လေအမဆိုင်လားအမဆိုင်ဆက်မရှိပေါ့ဟုတ်တယ်နော်ဆက်မရှိလေဟုတ်တယ်ဟာမာမာရှင်ရလေမေးလားမြန်လားဆက်လားစီလားလုပ်နေအောင်ရက်ပါလေဘာလို့လုပ်တာလဲဒီကိုကျွန်တော်အင်းကြီးအမလို့အင်းကြီးအမလို့ရှင်ကဟုတ်ကဲ့လေဟာကျွန်တော်အမအင်းကြီးဒီဇိုင်းဆန်းတယ်နော်ဟာကျွန်တော်ချုပ်တယ်ပါမဒီမှာဒီမှာခန့်တာလေးကအကုန်လုံးဒီဇိုင်နာလေးပဲဘာဒီဇိုင်းလားလားအေးစေးပဲဟုတ်လားကျွန်တော်အစ်ကိုတယ်လေးချုပ်တာလေဟောကျွန်တော်အေးစမပုတ်ဘူးကျွန်တော်ကိုယ်တိုင်ဝင်ပါအဲဟာကိုယ်တိုင်ဝင်ပါလေကိုယ်တိုင်ဝင်မယ်ဆိုတော့ဟိုတထည့်လေးပေါ့ဟုတ်အဲ့လိုမျိုးတထည့်လေးဆိုရင်ဒီကျမတို့ရှင်မှာအဆင်ပြေမှာမဟုတ်ဘူးကျမတို့ကအများနဲ့ချုပ်တာတထည့်မဟုတ်နဲ့တဲ့ဟိုအများနဲ့ဆိုရင်လည်းလုတ်ပါမှာရယ်ကူညီလိုက်ပါပို့တော့မှာတခါတလေပဲဥစ္စာဟိုဒီလိုလေးမှာအမလူလာလာပို့နေတဲ့အဆောင်မှနေတာကျွန်တော်အဲ့မှနေတာနော်ကူညီလိုက်ပါမှာရယ်နော်မဟုတ်လေဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ဈေးကြည့်မယ်နော်မဈေးဟာဈေးကြည့်မယ်ရတယ်ဟိုကျန်ကြတော့လို့ကျွန်တော်ပေးမှာပေါ့အများကြီးတော့မတော်မနဲ့လေမှာလူရင်းနေပဲဥစ္စာဟုတ်တော့ပါတယ်ကျေးဇူးပါလုပ်ပေးလိုက်ပါအမအမညာကိုလုပ်ပေးလိုက်ပါဆိုတာကြီးပဲအမလည်းဟုတ်ခင်ဗျားဘာဖြစ်နေလဲခင်ဗျားဘာလို့ခင်ဗျားမန်နေဂျာကျမဟာအမဆိုင်ရှင်ကတော့လုပ်ပေးလိုက်ပါပြောနေခင်ဗျားဘာဖြစ်နေလဲခင်ဗျားမမဆိုင်ရှင်ခင်ဗျားမမလုပ်ကျွန်တော်အင်းကြီးဒီဇိုင်းနဲ့နဲ့စမ်းတယ်ကဲပြောကြည့်လေဒီနားပေါ့သွားအမလည်းပြောချင်တယ်ကျုပ်ကလည်းပေါ့သွားဟာကျုပ်ကဟိုဗမာသားဆိုမှဆိုတော့အဲဗမာသားချင်းဆိုမှဆိုတော့ဟိုလေစာအုပ်လိုပါလို့သိတယ်မလားအဲအဲ့ဒါဆိုမှဆိုတော့ရှင်ကိုအပန်ပြောနေမှာမဟုတ်အင်းကြီးဒီဇိုင်းပြောခိုင်းနေတာอ๋อครับเนี่ยเว้ยครับเปียปะมาทะชิ้นหมดสู่ได้คามาเว้ยแม่วุซงดาวมาแต่วุเตติมาวุแม่ดีไซน์ดีไซน์ป่าวไปเลยเออมาละไอ้ฤษาโอ้ปะยะตะตะเทงกระเนี่ยอนีหยังอนีเย็นหยังอนีเย็นเนาะเออแล้วพี่รอเนาะปะมาทะไม่พี่ครับได้ล่ะปะมาทะพี่รอจนเราดิโหเตติชูเลยเตติชูป่ะเนาะโหကိုပိကကားလိုပါလို့ဒီအဲ့ဒါလေးဆိုတာလေ။ဟောစတိတ်ရှိုးပါ။အဲစတိတ်ရှိုး။ခင်ဗျားပြောတဲ့စတိတ်ရှိုးကခင်ဗျားပြောတဲ့စတိတ်ရှိုးကကျွန်တော်ပြည့်သက်သေးနေဖြစ်တော့အဝါတောက်တောက်။စတိတ်ရှိုးကအဝါတောက်တောက်။အဲအဝါတောက်တောက်။အဲဝါဆက်ပြရမယ်နော်။လိုတောက်ရမယ်နော်ဒီလိုတောက်ရမယ်နော်။အဲဟုတ်ပြီ။အဲဟုတ်ပြီကြာ။အဲအဲ့တော့ပြီးတော့ကျွန်တော်ဒီအော်ပရာမှာဝင်မယ်။အကြောင်းပြရန်ရမလို့လေ။ကြာ။အော်ပရာပြရန်။ပြရန်။ပြရန်ဆိုတာဘာလို့။ဟုတ်လေဟိုခင်ဗျားပဲတန်းနေတဲ့အပြာအဲ့ဒါကိုပြရန်လို့ခေါ်တာ။ပြာရန်哦ခရမ်းနဲ့အပြာဈားတဲ့အရာအင်းဈားဈားရောအဲတော့ပြီတော့ကျွန်တော်ပြဿနာရှိတယ်ဗျာဟိုနှစ်ပါးသွားရှိတယ်အငင်ခန်းရှိတယ်ပြဿနာရေအင်းနှစ်ပါးသွားရေဒီမှာတော့ရှိရင်တစ်စုံသုံးစုံငါးစုံရှိနေပြီနော်ငါဟောခင်ဗျာကြာတော့ပြင်မယ်လို့ဆိုတာအားရှိရတာဟိုဆိုအဲ့ဒါတွေအားလုံးပအောင်ချုပ်ပေးဗျာနော်အဲတထဲနဲ့ပြရမယ်ဟမ်နော်ထဲလေဟုတ်ကဲ့နှစ်စုံလေဟိုဒီဇိုင်းကိုတခြားမှလည်းပြဟိုတေယုတ်စတိုင်ကလားဒီဇိုင်းနဲ့ European စတိုင်ပြရမှာနော်တေယုတ်ဝစ်စုံကလားဒီဇိုင်းနဲ့ European စတိုင်နော်အယောင်ကလည်းအနီအဝါပြရန်အဲ့အယောင်မှတော့ဘယ်တော့ရမလဲပြောအဲ့မကူဘယ်တော့အဲ့လိုအထင်ပြောဟုတ်ကဲ့အဲ့ဒါအဆင်မပြေဘူးတဲ့မပြောရဲအဆင်မပြေဘူးပြပါတယ်ဒီဇိုင်းနာလေးဆိုပြရမှာပေါ့ဘယ်တော့ရမလဲပြောရမယ်နေပြောရှင်းဘယ်တော့လိုချင်တာလဲကျွန်တော်ကကြာရတယ်ကျွန်တော်အချိန်ပေးပါတယ်နှစ်ပြက်ကမဟာ export တွေချောမှာအများကြီးပဲဟုတ်ကျွန်တော် export မပို့ဘူး export မပို့လဲတပတ်တော့ဆောင်တပတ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 ်နဲ့ဆောင်အော်မေးနေတော့မေးနေတာတပတ်နဲ့မရတလဆောင်တလကျွန်တော် export တွေကလေဟိုတစ်ထောင်ကျော်ပေးရမှာဆိုတော့တလလောက်တော့ဒါတလဆိုလဲရပါလေအော်မရဘူးတဲ့မရဘူးတဲ့မမပြောတော့မင်းနေတာရှိသေးတယ်တဲ့နောက်လား export ပေးရမယ့်ဟာရှိတော့ဟိုတလနဲ့ဆိုင်ရဲ့နောက် export ပေးရမှာလေတလဆိုင်ရဲ့ရတယ်ရပါပြီတလဆိုင်ရဲ့ရပါပြီတလဆိုင်ရဲ့လာရွေးမယ်တက်လာရွေးမယ်နော်တလခွဲမရမယ်တလခွဲမရမယ်ခမရတက်နေလားမပြားခမရဟိုတက်လိုက်ပြီးတက်လိုက်ခမရခမရမကျွန်တော်မပြားမယ်တလခွဲမရမယ်မင်းအချင်းအချင်းနေအချင်းအချင်းမပြားတလခွဲတလခွဲနော်ထဲကြပြီနော်ကျုံတက်လာပါနော်ခမရဒီဇိုင်းနဲ့မထားဘူးနော်တယောက်မဆုံးကလားတိုင်းယူရိုပီးယန်စတိုင်းမထားတလခွဲဒီဇိုင်းရစီရဟိုစကေဟာတိတ်ချနော်တိတ်ချပါချင်ရှင်မန်နေဂျာโอเคတလခွဲအဲ့ဒါငယ်နိုင်မရဘူးနော်။ဒါမှမလဲတလာခွဲတိတိလာမှာ။ကြာလာမှာနော်။ဟုတ်ပြီမြေကိုပြောင်းပြောင်း
ဖြစ်ချောတယ်သူအရှင်းတနာစရာကောင်းတာသူအမေဆုံးတော့လည်းမကြသည်ဘူးသူကပထွေးနဲ့နေရတာသူ့ရဲ့ပထွေးကလည်းအရှင်းမိုက်ဆိုင်တာပဲအရှင်းဒီမှာလည်းမူးနိုင်လေသူ့ကိုမတော်မတရားကြင်မော်တော်ကြံတာတဲ့ဘယ်လိုပုံမလဲအဲ့ဒါကြောင့်မို့သူကမြလေထွက်ပြေးလာတာအဲ့ဒါအမနဲ့တွေ့လို့လေအမခေါ်လာတာအမခေါ်လာတာတော့ဟုတ်ပြီသူ့ကိုမဘလို့လုပ်နေတာလဲအေးလေငါအိမ်မှာလည်းထားလို့မဖြစ်ဘူးဆိုတော့သူ့အဆန်းမဆောင်ဆောင်မှာထားဖို့ရှင်းရှင်းပြရမှာပေါ့ဟဲ့ပေါ်လာဆောင်ဖြစ်ပါမလားအမရေသမီးပထွေးရလေမူးတာမူးတာသူကမူးပါသမီးကိုမတွေ့ရင်လည်းအမျိုးသမီးပေါ်လာဆောင်တဆောင်ပြီးဆောင်ပတ်ရှာမှာဟုတ်တယ်နော်ဒါဆိုငါတို့ဘယ်လိုလုပ်ကြရင်ကောင်းလဲ။အော်ဒါညာလူလူလေးမမရေသူ့ပထွေးမတွေ့အောင်လေသူ့ယောက်ျားလေးပုံစံပြောင်းမျိုးသားပေါ်လာဆောင်ပို့လိုက်လေမမတငယ်ချင်းပေါ်လာဆောင်ရှေ့လေဟဲ့စစ်ချပါမလား။အော်မမရေမအင်ဒရီတော့စစ်ချတာမအင်ဒရီပေါ်လာဆောင်မရှိရေမအင်ဒရီကအပျော်ကြီးစီစားကြောင်းနဲ့စစ်စနစ်ကလည်းရှိရေသူ့ပေါ်လာဆောင်ရောက်တာစစ်ချပြီလေအဲ့လိုပို့လိုက်နော်เอจายนี่ปี้ได้อาจารย์ซูไอ้นี่တော့ဟဲ့จิจิจ๋อนี่ปีนี้อ่ะซะပြီးတော့လीမောင်จ้อဘွားကိုပြောင်းရမှာဘာရင်းเนี่ยပြောင်းနေတာတော့မမနေရဲ့ပြီးดินี่เนี่ยဘာလုပ်တာဟုတ်ဘာရင်းเนี่ยတည်ထူသေးလဲလို့ဝင်လာဟဲ့ဘာတည်းမှမထူဟဲ့นี่ဟာလीယောက်ျားလေးတည်းမနဲ့ဒီတိအောင်လာပြီးဆက်စုရလားဟုတ်ပါလမ်းကြုံလို့ဝင်လာတာเนาะလမ်းကလည်းကြုံတက်တယ်ဒါလေးကဘာလို့လဲဒါဘသူမှမဟုတ်ဘူးငါတို့ရဲ့ class ဟုတ်တယ်နေပြန်တော့ဘာဖြစ်လို့လောက်လောတကြီးမောင်းထုတ်နေရလဲဟဲ့ဒီမှာငါတို့ကောင်းကောင်းဝင်လုပ်နေလေနေဟာလေးစီးရွတ်တယ်လို့ကန့်လန့်ကန့်လန့်နဲ့ကြွလာလန်းတိုင်းဂျာကြီးဘာလို့ဟာနေလဲကြအော်လမ်းကောက်လာတယ်နေတို့ဂျာကြီးပဲဟဲ့လားဟုတ်တယ်ဂျာဟေးအီးဒီအလဲကြရတော့မနှွဲ့နဲ့ပေါ့မနှဲ့ဘူးနင်ကမနှဲ့အောင်စူးစားတာဟဲ့မနှဲ့ဘူးလေသွားပြီကြွကြွဟင်အော်အမရဲ့အမနဲ့ကျမတို့ကလေဒီပြည့်ညီမလို့ခင်ခဲ့ကြတာကြာပြီပဲဟာကျမဘာလဲကြာလို့လို့လေသူကလေကျမညီမမွေးထားတာကျမရဲ့တူရင်းခောက်ခသူ့နာမည်ကမောင်ကျော်တဲ့အော်ဟိုနာမည်လေးကမောင်လူကျော်တဲ့လားနာမည်လေးနဲ့ရုပ်လေးနဲ့လိုက်တင်တော့ဟိုအမတ်တမတ်ကြီးလိုက်ရင်လေတကယ်မင်းကလေးတိုင်းပဲသိလားအာဟုတ်တယ်အားလုံးကလည်းလေသူ့ကိုမိမချောချောလို့တဲ့အဲ့လိုပြောနေကြတာဟုတ်ပါပြီဟိုအဲ့ဆိုရင်ဒီဆောင်မနေမယ်ဆိုရင်တော့အရေးကြီးရလေတခုကတော့ယူထားမှဖြစ်မယ်မတ်ပုံနဲ့ပါလိုက်မတ်ပုံအော်ဟိုကိုလေးဟိုဒီလိုရှိရယ်သူကမတ်ပုံတွေပါမလာဘူးမမရဲ့ဟိုမောင်ကျော်လေးကလေအရှင်းသနာစရာကောင်းတာသူကပထွေးနဲ့နေရတာလေသူပထွေးကသူ့အရန်လေးဆက်တာပဲသူနှိမ့်ဆက်လို့ပြေးလာရင်လည်းမပေါ့တင်ပါလာဘူးမရဲ့ဟုတ်ပါတယ်မာရေဟုတ်ပါတယ်ပထွေးကတော်တော်ဆိုးရပါတော့ဒီအနာပါတယ်ဟုတ်ပါတယ်မပေါ့နေမပါဘူးဆိုတော့လေရပါတယ်ဟိုအဲ့ဆိုရင်မပေါ့နေနံပါတ်ကိုအလွတ်ရလာရင်ကျွန်တော်မပေါ့နေနံပါတ်အလွတ်ရပါတယ်ဟဲ့မင်းနေကြည့်ပါဦးကြည့်ပါဦးဟိုသူပြောတဲ့အတန်လေးရနော်ဟိုတကယ် main ကလေးလို့ပျော့ပျော့ပြောင်းပြောင်းလေးနဲ့နော်ပြောလိုက်တာလေးရနော်ဟုတ်တယ်ตัวอะไรหลูเลยไม่เข้ารู้ไอ้อะตันเลียบานูเนี่ยนูล่ะไม่ติดล่ะมึงนี่ตัวปทวยอ่ะตัวยังไหนน่ะเนาะพี่มาหาสุเลยมันนี่แหญ่แม่นาเนี่ยดูตะคาတော့จม้าลักขันไล่ป่ะมั้ยลักขันไปป่ะครับแม่เลยปยัตนาตะคุกๆขึ้นมาเนาะโหแม่นี่เนี่ยชายอ่ะตองอยู่ว่ามาเนาะโอ้ตองอยู่ว่าได้สิชอบป่ะได้สิชอบป่ะพี่ๆမလူပြောင်းလားမင်းမြင်ဦးလားဟဲ့မင်းကလူပြောင်းလို့ဆိုငါတို့ရောဘာပြောလဲ sorry ကွာငါထက်တိုးတယ်ငါလူတော့လားမင်းမြင်ဦးလားအေးအဲ့တောင်းပန်ပါတယ်ကွာသိလို့ရတယ်ဟဲ့မင်းပလက်ကျွတ်နေတာလားစကတ်ကျွတ်နေဟဲ့မရမ်းလာချင်လားဒီမှာတောင်းပန်နေရလေမင်းတို့ဘာကောင်းလဲတရားဘူးတောင်းကောင်းလေဟာအဲ့ရောက်ဈေးကြည့်မလားကွာဟဲ့ဟဲ့မင်းကလူဟောပြအကောင်လေးပါလေမင်းကတော့နှိမ့်စံနေနိုင်လားကြောက်တော့ငါကဆွတ်ထဲလိုက်ရေးသားပါကွာဟဲ့ရဘာရင်းမာကြီးတွေကွာစကတ်လုံးနဲ့ပြစ်ပေါက်လိုက်လို့စုပ်ပြတ်သက်တော့ဟာခမရတော့လေဗျာတလောက်ကောင်းမှနေရဟာဟေ့ကောင်းနေမှာလေးနေစစ်တိုက်မိရအောင်ဟ
ma to sa lo mi pyo lo ya ha da le pi ma wo bo la so yin ma lu shin ngao ton tai le so ta blan yi bo da ta ta ma yan sa la da le mi ba phit chin le khmyar lo ba phit chin ha mi ba phit chin le ba phit chin le pyo lai khmyar lo ba phit chin la khmyar lo ba phit chin la ha de bao de bao ha o tu lo ma phie u la ma phie chan lo phie pya di chan lo zan min da phit chin la ha mi lo ma phie u la phie di mi lo ba phit chin la sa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  la ဘာလို့လဲဆိုတော့အတိမပြဿနာတက်နေတာကြာ။အော်ပြဿနာဆိုတာအဖွဲ့နိုင်မလား။ဖွဲ့လိုက်ပြီ။တိတာဖွဲ့လိုက်ပြီ။တို့လည်းဆက်နေမပြေပါဘူး။အော်တော့ပါပါလေ။ပါလေရံပြနေတာရံပြနေဝိုင်းကျနေတာရံပြနေတာ။ဟုတ်ပြီ။အော်မသိရံပြနေတဲ့အတိုင်းပဲ။အော်တူတူကြ။ခင်ဗျားတို့ရှောက်ပါပုံစိုးလေ။ဘယ်လိုဘယ်လိုဖြစ်တာလဲဘယ်လိုဖြစ်တာပြောပါဦး။ဒီမှာဗျာဝင်တိုက်မှုလို့ဖြစ်လို့တောင်းပါနေရအောင်မရဘူး။တောင်းပါနေ။တောင်းပါနေတယ်လေ။ဟာ तू တောင်းပါနေမြဲတော့ကြည့်အောင်လေ။တော်ရစင်မုံရလာလို့ပဲ။ तू မနှမောင်းပါလို့လား။တော်တော်လေး။ဟာခင်ဗျားဆက်ပါဗျာ။ဘာကြီးနေပဲလည်းမသိဘူးဗျာ။ကျွန်တော်တို့ပါရှောင်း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 ရောင်းမမပါရအကုန်ပြရမယ်
จีนโนะมะมาเอตัวอะเนี่ยเนี่ยยังอยู่ตัวมะมาโนเนี่ยติเกะอะกูสวยจนเราสู้รอผิดเนี่ยตู้กูหนีจ้องตองมาเลยไม่ตีผิดเลยกูหนีไปว่ะมะมาเอไปว่ะโอเคมองโอเคมองโอเคมองมะมาโอ้อะตะมะบากูนี่อ่ะมะเลยโหผิดเนี่ยกูเปล่ามาสู้เชซอเจนทีเย็นเนี่ยกูหนีไปว่ะมะมาเอไปว่ะไปว่ะเฮ้ยเจ้าเจ้าเจ้าไม่ใช่หมอเลยไม่ได้เลยงาพี่หมอเลยใช้กูหนีไปว่ะมะมาเอกูหนีไปว่ะกูหนีไปว่ะกูหนีไปว่ะมะมาเอไปว่ะ เจ้าเจ้าเจ้าทำไมจีมอเลยไม่ได้เลยงาพี่หมอเลยใช้กูจีกูหนีไปว่ะมะมาเอกูหนีไปว่ะกูหนีไปว่ะกูหนีไปว่ะมะมาเอไปว่ะเฮ้เจ้าเจ้าไปหรอเลยอ๋อนั่นไม่จีใช้จ่ายในเฟรนี่หรอใช้กูจีกูหนีไปว่ะมะมาเอเจ้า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 เจ
เมลาวิตเมมามาชวนเปี่ยงเลยพี่เพวะมาเหมียได้อ่ะยินว่ามาบ่กว่าอ๋อเหมียเอาเน้นได้ใส่ดีกว่าอ่ะไม่ใช่กว่าอ่ะครับผมบ่ได้ชอบดูเลยยินว่ามาเหมียได้อย่างเนี่ยมาเตียจังอ่ะมาได้ยินจินชาดิอ่ามาเตียจังอ่ะยันยุพวยชาดิไอ้ตัวยันยุพวยมาได้จินน่ะกว่าเนี่ยซุยนี่กว่าอ่ะฮะยินว่าหมู่บ่ต้องนี่จ้องเนี่ยเมลาอยู่บ่ล่ะซุยนี่ซุยนี่ครับเฮ้อันนี้ถ้าชวนงาลิขึ้นเอ้เมลาชื่อไล่ไปพี่ การรอดอสันนี่ว่าดอสันเนาะไม่รู้โลกนี้ดีกว่ากองตบบ่ต่อจิจูอยู่ดีเวดูลิซาเงดูตะน้าสวยตบบ่ได้เลยไม่รู้น้าเลยตัวดิเดี๋ยวไม่รู้งารู้สู่ดาอนุปัญญาမျိုးซาไม่ตุนนี่ไปแม้ตะลีเดซิตะคีเดตั้วนี่จ้ะเดอนุปัญญานี่กูนี่บ่กว่าป้องเสร็จโลยาวะเด้ป้องเสร็จเนาะก้าวเนี่ยพี่ๆครับพี่ๆตาบ่ๆห้าวไปห้าวตัวเลยก้าวไปตัวเด้ติเป็นติดต่อเลยอันนี้ไม่ใช่เปียเลย เขาไปแม้ก้าวได้จนเราคุยเนี่ยตุ้ยอ่ะเมงลาเว้ยเอ้เมงลาบ่ากดมอร์นิ่งเมงลาบ่กว่าโหนั่นแหละเมนูดีนี่ไอ้อ่ะถ้านี่เนี่ยเนาะเอ้บ่รู้ผิดอ่ะอืมนี่นี่ตัวเปียจนเราเนี่ยจิ่นน่ะเนี่ยเมียว่ะครับบ่รู้จะได้ตีนดีอ่ะเลยเปียตลอดจิ่นน่ะอูไม่บ่บ่บ่ได้เปียบ่จิ่นน่ะรู้ไม่บ่บ่เปียจิ่นเลยสู่ว่าเราเนี่ยไรนี่เนี่ยทรายนี่ลงมาโหบ่กันอ่ะวงไหนตรงไหนเนี่ยอ้งนั้นจิ่นไล่เห
လူပညာသမားပဲဖြစ်ရမယ်လူပညာသမားဆိုရင်တော့ကျွန်တော်တို့အဆိုလိုင်းတော့မဖြစ်နိုင်ဘူးအမှုတ်လိုင်းဖြစ်ရတယ်ဘာမှမဟုတ်ဘူးတီးရမဟုတ်ဘူးတီးရမဟုတ်ဘူးအော်တီးတယ်မဟုတ်ဖြစ်နိုင်တယ်ဖြစ်နိုင်တာဘာလို့တနေ့ဝင်တိုက်ကလေးကသူ့ပုံစံကြည့်ရတာပုံမှန်တော့မဟုတ်ဘူးပုံမှန်မဟုတ်ပေါ့စိတ်ဖြစ်တယ်ငါချိုးချင်းကြိုက်တာဟာရောလူပညာရောပုံမှန်မဟုတ်ဆိုတော့သူကဒီဇိုင်းကာလာဘာညာအနေထားပုံမှန်မဟုတ်ဘူးထူးကြနေအဲ့လောက်ပြောတာဒါဆိုရင်တော့ကိုနဲ့မဆိုင်ဘူးဆိုပြီးတော့လေ့လျှောက်ရှုထားလို့တရားမရသူ့ကိုတီးစားစောင့်ကြည့်ရမှန်တယ်ဟုတ်တယ်နော်သူတစားရနဲ့ထူးခြားနေတယ်ဆိုတော့သူတဆောင်လုံးပတ်ဝင်လိုက်ငါတို့ကဒုက္ခရောက်ကုန်ဘူးအဲ့တော့သူဘာလုပ်တယ်ပါခဲ့လို့ကြောင်ငါတို့ကစုံစမ်းထောက်လိုက်ရတယ်ကြကြပါလေကွာနော်အခုပြန်တော့တွက်ကြည့်ကြပါဟုတ်တယ်ရောထောင်းထောင်းဒါကလေစီးပြီးပိတ်ပိတ်ပိတ်တော့တိုးလိုက်လူလူကြောင်လူလုံးရောလူလူရောမှန်ဖွဲလိုက်啊你要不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 要好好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 没嘛东西别吃里边过，我没有哪里东西别么拿过，没嘛东西别吃着，他们你一年就多少哈过？哦哟，好嘛好嘛，巴西啊巴西啊，巴西啊巴西啊，巴西啊，哦，他说没给你拿么子？我没有，巴西啊起码没给你包，没给你包过，嗯，都不是拉布了，不都布了，不都布了，哈，哎呀，没弄拉布了，不会啥的，哈，都拉布了 ，OK， 好不？阿弟没嘛有，奶奶爸爸一进来就都 out 了，哎，好的，嗯，哎呦。အမှုသွားမှုလာတော့တော်တော်လေးတက်လာပြီဟုတ်အိုက်စီထိုးခါရင်
အင်မတန်ယောက်ျားပီတာ၏ချောမောလှပသောလူတစ်ယောက်ရေခဲတော့ဂလီစီယာစီးကရက်ဟမ်ဘာဘာခဲ၏အလွန်တရာမှအဆင့်တန်းမြင့်သောအင်္ဂလိပ်စကားတခွန်ပြောတော်သည်ဘာပြောတာဘာပြောတာ Let's go ဘာပြောဘာပြော Let's go တဲ့ Let's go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  ခဲအမတန်ယောက်ျားပီတာသောချောမောလှပသောစီကဲတော့စီကလကိုခဲဘာပြောတာခဏတိလက်ဆက်ကိုမဟုတ်ဘူးခင်ဗျာအယူတဲ့ပေါ်တော်တော်ဘာမှနားမလဲလက်ဆက်ကိုအယူဟမ်မယူကိုမင်းနာမဒါလက်ဆက်ဟာခမဲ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 လေဘယ်လိုဘယ်လိုလေဘယ်လိုလေဟောခမဲလေခမဲလို့ဗျာထိုက်ထိုက်ခမဲထိုက်ခင်ဗျားလိုဗျာဘယ်နဲ့တလာဖွဲ့ဆိုရင်မနေ့ကပြည့်ကျုပ်လာတယ်ဗျာဘယ်လိုညောင်လို့ရှိဘူးဘယ်ရောက်မလဲရှောင်းနေတာဟာဘာလဲဘာလို့ရှောင်းဘူးကိုရှာနေတာလို့ရှင်ပြစ်ပြစ်စားမလာဘူးဟုတ်တယ်ဟာဒီဒီဒီမင်းကမောင်မောင်ဒီလိုဒီလိုမောင်လေးရှင်းပြမယ်ရှင်းပြမယ်ဟုတ်တယ်ဟိုမမကလေမောင်လေးအပ်ထားတဲ့အထည်ကိုဟိုချောက်မယ်လို့လုပ်လိုက်ရင်ဟိုအော်လာတွေကကြာရင်မင်းနေနော်အဲနောက်တစ်ခါလေးမောင်လေးမောင်လေးချောက်မယ်လို့လုပ်လိုက်ရင်哦啦啦呀呀哦啊那裡哦他那邊進來你好拿不卡到咧哦毛咧毛咧掉了我安妮安妮嘻嘻誒誒啊啦哦咧媽媽來下來下啦哈不咯媽媽對毛咧耶進來我去掉了再來吧吧吧吧毛毛毛那那卡西的啊哇呀毛咧掉了哇嘻嘻耍咧哈啊啦咧毛咧耶進來下來打下來打是毛咧不過毛呢安妮呢哇ကျန်နေငါတို့တလောက်ပေါ်တာဗျာခမရတို့မှာရှားနေသေးတယ်ခမရဟိုတော့ရှင်းတယ်ကျွန်တော်ဆက်ခိုင်းတဲ့အကြောင်းလေးရှိတယ်ဟုတ်တယ်ဟုတ်တယ်ဟိုပါလေပြန်ရပြန်ရအဲ့ပြန်ရမင်းအဲ့ဒီပြန်ရတော့မပြောတော့နဲ့မပြောတော့နဲ့ဟုတ်တယ်ဗမာဒီမှာတော့မရှိလဲလို့ရအောင်တော့တချောင်းလိုက်ရရှာလို့မပြောတော့ရှာတာပြန်ပြန်ရဟုတ်တယ်အဲ့ဒါနဲ့အဲ့ဒါနဲ့နည်းနည်းမအောင်ပြောမပြောမယ်အဲ့ဒါနဲ့လေဗမာလေးစေတနာထားပြီးတော့အော်ကိုမောင်လေးလိုချင်တဲ့အရာတစ်ဖြစ်ဖြစ်အောင်ဗမာကိုယ်တိုင်စိုးမယ်ပေါ့စိုးမယ်ဆိုရအောင်အဲ့လိုမျိုးစီစဉ်လိုက်ပြီးတော့အနေအောင်တစ်ခါသပြန်ဝဲတော့ဟာအနီအောင်မရတော့ဗျာမရပြန်ဘူးဗျာအနီအောင်ရပြန်တော့လဲလေဟိုအဝါအဝါအင်းဟိုအဝါအဝါလဲလေဘလို့မှရှာလို့ဗျာကတော်ပါဗျာရှာခိုင်းတာအရင်လေအဝါရင်လေခင်ဗျားတို့ကလေဒီအနီလေးအဝါလေးပြန်ရရင်ခြေလက်ဘက်ကိုလဲနေတာလေအမမအဲ့လိုပြောလို့မရဘူးလေခင်ဗျားကိုချုပ်ပြောလေလေဟုတ်ချုပ်ချုပ်တယ်ဝင်းကြီးတယ်ဝင်းကြီးကလားဒီဆိုင်ကလားဒီဆိုင်ယူယူပြီးဆက်တိုင်းဟာလားခင်ဗျားလုံးချင်တယ်ကျမတို့အဲ့တွေပိတ်စအလုံးလုံးမရှိဘူးလေအလုံးလုံးမရှိတဲ့ခါကျကျမတို့ဘလုံးလုံးရရတယ်ဘာလို့လဲတယောက်ကခေါင်းထက်ထားတယ်ကလောက်ပိုက်ပေါက်ထားတယ်အခုယူရိုပီယံချက်နေပြီအဲ့ဒါပြေးတာနဲ့ပြောင်းလဲပေါင်းတွဲလာတော့ဟင်းဒီခါလေးရိုက်ကြည့်တာပဲဟာခမရဗျာခမရလာမစားနဲ့တော့ခမရအော်ရှင်းရင်လုပ်ပြီလားမနေ့ကလည်းဘာမှစားရသေးဘူးဘာမှမစားတော့ဖာကြည့်ရအောင်ပေါ့ဒီမှာနော်အဲ့ဒါကျုပ်ရင်းနဲ့ artist နော်ကျုပ်ကြိုက်တဲ့ crazy အကြောင်းလေးဟာဘာမှမချုံနိုင်ဘူးလားဟမ်အဲ့ကျုပ်ကျွန်တော်ရှော့ရတာနော်ဖိတ်စားတော့ပါသမီးကကိုင်းမိကွာလိုကိုင်းလာစီအောင်မင်းတို့တက်မှာခိုင်းဘူးတော်ပြီနော်ဒါတော့မချုံနိုင်ဘူးစားအောင်ကျုပ်ကဖေးဆုံးမှာဖွားမယ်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 အလကားမှာထုတ်ပေးမှာဟုတ်တယ်ပထမအလကားမှာနော်ခင်ဗျားတို့ကြုံပြောပြမယ်ကြုံမဝစ်စားမလိုပါဘူးခင်ဗျာဝင်းစာပဲလိုပါတယ်နော်သွားလိုက်ပါဦးမယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတယ်နော်ဆီကရမကိုမပြောပါဘူးကဲတို့စမောင်ဒေါ်နေလီတို့နေမင်းကလေးတယောက်ကိုဘာကိစ္စရကြလေးဟန်ဆောင်ပြီးကျုပ်တို့အဆောင်မှာသာထားတာခင်ဗျာဒီကိစ္စကိုရှင်းသပါဦးအဆောင်ပန်းရှင်မမတိစွာနဲ့ပြဿနာတက်မှာခင်ဗျမိတ်ပြောက်ပါမိတ်ပြက်မယ်ပေါက်နေတဲ့မိတ်နေရောသွားလို့မိတ်ပြက်သွားမယ်အဲ့လိုမဟုတ်ပါဘူးဘယ်အမအဲ့လိုစိတ်မျိုးမရှိပါဘူးပြီးတော့လေမောင်လေးတို့ကဖွင့်ပြောမယ်ဆိုရင်အဲ့ဒီအဆောင်ပန်းရှင်နဲ့အမနဲ့ပြဿနာတက်သွားမှာပေါ့မမနီမမနီအဲ့လိုလုပ်တာကြီးမကောင်းဘူးဗျာငွေတစ်ခုတည်းနဲ့ချစ်ချစ်ကြောင်းအဲ့လိုလုပ်တာကြီးမမတ်ဘူးဗျာငွေတစ်ခုရဲ့မဟုတ်ပါဘူးအမဘာငွေမှလည်းမရပါဘူးပြီးတော့လေအဲ့ချစ်ချစ်ချောအထွေးနဲ့နေရလားဘာနဲ့ချိန်နေတာလဲအချိန်ချင်းဖြစ်မှာဟဲ့ဘာလို့ချောပြောနေရလဲသူ့ဘုတွေဆိုချိန်နေနေတော့ပြောတာမင်းနဲ့မင်းရောကမနဲ့ဒေသလိုမဟုတ်ဘူးဟိုလေသူ့မထွေးကသူ့အရန်နဲ့ဆက်တော့လေသူကဖက်ပြေးလာတာအဲ့ဒါနဲ့မမကလည်းကူညီတဲ့အနေနဲ့သူ့မင်းတို့နေတဲ့အဆောင်မှာလာဖို့ပေးထားတာဟုတ်ပါအဆောင်လာဖို့ပေးတော့လက်ခံပါလေဗျ
咱们把米路交给你，不能彪他，咱们有道不？他的给啥钱？哦，俺拿了哩，都俺门口里收了，都不往里弄走啊。俺那叫要家里帮咱彪米路哩，拿不他米的啊？哦，都看到哩，都不往里啊，先不拿些高拿。个照，俺那不照看咱们米路不？咱们米路，俺那靠看不见，等他些高里才过。咱们没彪的，咱们没彪。彪肉嘛，等他些高里终于彪肉嘛。老就地的，知道吗？爱地的路上的，就地的啊！没别的没，没别的没，地的。妈妈的，妈妈的，走路标的，好好路的。哦，没来过，没用走路标那边，俺都没用呢。我们没用，俺都用呢。在现在的，我没路的，地上哪路的嘛？干嘛？给，没路就往路里。妈，他到山里去嘛？来不了，答应到了，先别买，能给他先别买。哦，啥到山去了？没来不了。爸比就嘛啥的啊？我们嘞，爸比就让我比完嘞，爸不为在要啥不为？咱们先咱们的瓜，给，穿着不难看，快呗。真的不怕没啊？我们嘞，小家伙看你了，没了，嘴里的没了嘛？没有表情，没有表情，嘴里没了嘛？没。别跑，别跑，爸比就走走走走走。千里毛竹，这边嘞，千里毛竹，这边嘞，千里。还没吧的，我到那里，千里毛竹。千里吧的。啊，哎，你来听。哈哈。那什么？那什么？妈，恁爸恁什么？阿鲁迪吧？没有家里毛竹，要家里包山盘他的，没给你说嘛？阿鲁迪。你阿鲁布鲁迪？布鲁迪啊，没有拿布的布啥？昨天我都没来个，都公交都停了。大妹，爸妈生意不管的，你不老弟早班要你的时候，我也对不住你。啊，当时昨天看见了，开了公交家来的。那开了公交了没？那开票了？啊，不是那开票了。哎妈，那开票嘞？啥人嘛？啥人到人嘞？那开票，那开票了。哎，都把兵精准的搞了。哦，把兵精准的，啥人都对着。有了没生活？啊，这里有啊，对吧？大妹，没意思，对吧？都还没有。那是别胡说，都要帮你稍稍陪。好的，都要去的。明要找你帮咱那边生的，明天帮咱表那人，咱们是妈妈。但你要问到了，谁来谁来了，明天我们不准去到的。喏，都过年不生的。明天看别个也嘛，好利息。明天股票，俺都难考了。好的，俺老弟弟啊，你也嘛，包你包了。哎，对哦，你也嘛包你包了。好了，好的不？哦，都过年了，几包的？不能包的。都包。好，没有，明天六点去，你包都包包了。都要做，都要包包。啊，包个不老鸡嘞！啊，包个真老鸡嘞！哈，哎，老鸡嘛，年头那鸡我骗来着不咯？哎，包里吧，年头那么鸡肉，真老包了。那姑出来过年嘛不？啊，包包不了。来你吧，你哥，来你吧，出来过年嘛不？才见面没？才见过年呢，老罗吧的。哦，咱们这过来几个喏，俺都进来做嘛，这个汤包不行的。啊，还有八零瓜。啊，我这看是亲戚哪里，都是通通的，不老嘛进了不了，赶紧的，赶紧的，快过，等下我来帮你。好嘞，哎呀，都是苗啊，都是。啊，还有。没弄喏，没弄。没事，我的苗多的做的了。哎呀，没弄，包的我背啥子？没弄。哎，不啥包不了嘛不？嗯，没弄苗多的做的，哪嘛包的苗啦？哦，哎，包的背做的背法没？哎，包的背布做干的，皮不咋包布，这布布那一件背布。哈，哦，这不咋包的，一下过那窗户那背的呢？哪弄的？哦，那边那个就搁哪个？哪帮的？哪一下过不搞？包死的啥？我是木搭的，搭我哪把啥？哦，没没交的，没有一下过那窗户那背的没？那窗户那啥么哪个？他不要了，他不要了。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 他不要了，他不
ဝေစားမနေလေမမလေးကိုမလေးတပတ်လှုပ်ထားတဲ့ကိစ္စတို့ပြမလို့ကျွန်တော်မနေရငါ့ကိုဘာလဲလို့မမလေးဒီလိုဟမ်ဟာဟာနင်မဟုတ်ဘူးထင်တယ်နော်ဒီဘာရှောက်ပြောနေရလဲမမလေးရေဟုတ်တာမဟုတ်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 နဲ့မြည်နေတာနော်ကျွန်တော်ကမမလေးရဲ့နာမည်ရနေတဲ့အဆောင်နာမည်ပြတ်မှာဆိုလို့စေနာနဲ့လာတတိပေးရမယ်ဒီကိစ္စဒီကိစ္စတကယ်အမှန်ဆိုလို့ကတော့ဒင်းတို့ပြန်လာရင်ငါနဲ့ရှင်းဝင်ရှင်းရမယ်ဟိုမြင်ကျင်းတယ်ရေနော်ဟုတ်ကောရေလားကျင်းတယ်ကျင်းတယ်မလေးဟောမလေးဟိုဒါမဲ့ဟိုကျွန်တော်ကချုံလုံးလောက်တာမဟုတ်ဘူးနော်မလေးမမလေးသိစေချင်လို့လာပြောပြတာနော်အေးပါဟဲ့ကျေးဇူးတင်ပါတယ်နောက်ကအဲ့လိုတရင်နေရှင်လဲငါ့ကိုပေးရုံနော်ဟောစိတ်ချစိတ်ချအဲ့ဒီမနီနဲ့ပတ်သက်တာမှလည်းအကုန်လုံးမလေးပြောပြမယ်သူပါပဲလို့လို့နော်ကျေးဇူးပဲတွေ့ကြသေးတာပါတင်လို့လေတော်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 ဟုတ်ကဲ့မလေးငါ့ကိုလိန်နေဟာကြီးတွေ့ကြသေးတာမမမမရှာမမရေအာကျွန်တော်ဟိုလေဟိုဆောင်ရခိုင်းနေတဲ့ကိစ္စကြီးဟာလုပ်ပြီးတော့ဟိုမောင်လေးတို့လုပ်ချင်တဲ့ဟိုအစီအစဉ်လေးကလေဟုတ်မမကလေဟိုလုပ်ပြီးမလို့စီစဉ်နေတာဒါနဲ့ဘလို့စမှန်းမသိလို့လေအဲ့ဒါနဲ့မမအစရှာနေတာဟုတ်တယ်မမပြောတာမှန်တယ်ဒီကိစ္စဆိုတာပေးချစီစဉ်ပြီးတော့မှလုပ်ပါဒါမှအစောက်ဆုံးမှနောက်သိကြမှာမင်းတို့ဘလို့ပါနေကွာဟုတ်ဟုတ်ပါတယ်မမကလေဟိုအားလုံးအဆက်အသွယ်ညှိုင်းရှိရယ်ဒါပေမဲ့လေဟိုဘလို့ပြောရမလဲဘလို့စလုပ်ပေးရမှမသိလို့လေဟုတ်မမဘာစလုပ်ပေးရမှမသိဘူးအဲ့ဒါကျွန်တော်ပြောပြမယ်ကျွန်တော်တို့အတန်ရင်သိမယ်လာမမစီဒီကိုသားအာဒိန်းကြီးဒိန်းကြီးအော်မင်းနာမည်နဲ့လူနဲ့လိုက်တယ်ကွာချင်းစောက်ကပဲမင်းတွဲခေါ်ဟာပြောအကျဉ်းဆောင်ငါတို့ရှင်ထဲမှာရှိပြီးသားလေဘယ်ကြီးဘယ်ဒီမလေးရရဲ့အရင်ကြီးကရိုက်ကူးရေးပြည်သူတန်း60ရှေ့မှာငါတို့မျက်နှာချပြတော့မယ်ငါတို့မြင်နေနေပြီမလာရိုက်ကူးရေးကိစ္စနေတော့ဟာဟာပြီဟာသွားပြီသွားပြီဘင်းကအကြီးမျော်လင့်ထားတာဟာမင်းအရမောင်းနဲ့အုံနှောင်းနဲ့တော့ဝမလိုက်ဘူးဟာဝင်ပြီးသားငါတို့တချင်းလေးကဒီမိုတွေပဲရှိသေးတယ်တီတီတို့မှာမင်းဆက်ဆွဲရမယ်လေဒါမှအချောဖြစ်မှာဒါမှဖြောပြင်လို့ရမှာတီးဆိုလို့ရမှာဘာလို့ဒီနာမလဲဒိန်းကြီးဘာလို့မင်းစကလုံးနဲ့မျက်နှာနဲ့မလိုက်ဘူးဟဲ့မင်းမအစိဟုတ်ရဲ့လားမင်းအပမိနေရလားဟာအော်မတမယာအင်္ဂလိပ်စကားတွေပါလေပြောလို့ခေါင်းကြီးကြောင့်မှာသူငရဲ3နှစ်ကြားတဲ့ခေါင်းမများအင်္ဂလိပ်လိုတွေပါလေထွက်လို့ဟဲ့ငါတော့3နှစ်ကြားတယ်မပြောနဲ့3နှစ်ကြားတယ်ပြောနဲ့အပြစ်လည်းငါ3နှစ်ကြားတယ်နော်ငါသူငယ်တန်းမှာ3နှစ်တည်းကြားတာမင်းကဝါလုံးအခုချိန်ထိဘလို့ရေးလို့ရေးရမှမသိတဲ့ခေါက်ဘုံဆိုးမှသာခေါင်းဝိုင်းမင်းစကားပြောတာရှိပြောရမင်းအုံတော့ကချီးအုံတော့ဟမ်မင်းအုံတော့ကသေးအုံတော့ငါရေးရမလို့ဘူးကငါဆိုမှာနော်ပါတော့ကွာရေးကြည့်တာနားပဲနော်ရေးလာဒီကောင်ရေးပါမင်းနားလေလာသူများရေးလာလေပါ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 လာလေတော်အမင်းလာဆောင်မှာတချင်းဆုံးတဲ့အစိုးရအစ်လောက်တောင်မရှိဘူးတကယ်ဟာဝါမမမင်းတို့ကြောင့်စိတ်ဆိုးသွားတယ်ဒီလိုမှန်းသိရင်ကြွားထွက်လာတယ်ငါတယောက်တည်းထွက်လာမင်းတို့နှစ်ကောင်ခေါ်မလာဘူးမမအစတွေကအကြီးထင်တာလားအခုတော့မင်းတို့ကြောင့်ပေးသွားပြီမင်းတို့ကြောင့်ကွာဘယ်ဟာစလို့စရမှန်းတော့မသိတော့အဲ့ဒါမင်းကြောင့်ရမင်းသာကားမင်းသာမင်းသာသိုးပါလားငါဝိုင်းဟာအဲ့ဒါမင်းနာမည်လေမင်းနာမည်လေမင်းမေအောင်သိုးပါလေအေးငါမေမောင်သိုးပါလေငါဖေးသေးတာမင်းမေလို့နောက်လေယူတာမဟုတ်ကွာနောက်လေယူတာပါဖြစ်လေငါဖေးအများကြီးတောင်းရတယ်ငါမေလည်းလေဖောဖောသေးသေးရတယ်မူမူအများကြီးရတယ်ဖြစ်လေအဲ့လိုငါလေမင်းကိုအစဆွဲပြမင်းတို့တို့ဟာငါထုတ်ဖေးမထုတ်မဆက်မြမှားဝင်လာလိုက်လှုပ်ရှားနေတဲ့ပစာကလေးပိတ်ထားလိုက်ငါဘလတ်ကျန်းနေရန်နေဆိုတာမင်းတို့သိတယ်နော်အေးရစ်သက်ပြီးဟိတ်ဆိုရင်လေမယောင်မရှိအမေရှိနေတယ်ရှိတယ်ပေါ့လားလောက်နာလားပြောင်းနာလားမခန့်နာဟုတ်ပါဟုတ်ပါဟိုဦးလေးကိုလေလူလူလုံးကြီးဆိုတော့ဟိုကြိုပြီးတော့မျက်နှာချိုသွေးထားတာပါဟိုဟိုဦးလေးစပတ်ဦးလေးစပတ်ဟာလေပေါ့ဦးစပတ်ဟိုမဦးဦးသာပေးလားဦးသာပေးဟုတ်ကဲ့ဟုတ်ကဲ့ဒီလိုဖြစ်နေရကျောင်းနဲ့ရောင်းနဲ့နေရာမှာထိုးတဲ့နေရာမှာညိုးနဲ့ညိုးနဲ့ဇုံညိုးနဲ့ညိုးနဲ့ဇုံနားလေဟုတ်ကဲ့ဟုတ်ကဲ့
ေးလမ်းမတော်ဖို့ကိတ်ဆိုတာရှားမှုမှာပေါ့ဖို့တော့ပါဟာတောက်လာနဲ့ကိတ်ရအတူတူပဲကွာဖို့ကိတ်ရဲ့ညီဖို့လိတ်ဖို့လိတ်ဟုတ်ကဲ့ဖို့လိတ်မဲကိုဖို့လိတ်ဟုတ်ကဲ့ဖို့လိတ်ကြောင့်မင်းတို့ဘယ်လောက်တိငါကြောင့်ဘယ်လောက်တိလဲပြပြလေးတိဖို့လိတ်နဲ့ဘလို့သလီနဲ့အဟုတ်မကြည့်လို့ပယောက်စီလူရင်းနဲ့ရံဖြစ်တဲ့အကြောင်းပြောလိုက်ရင်မင်းတို့ကြောချမ်းသွားမယ်ဖိုးလေးကဘလို့သူနေအောင်မကြည့်လို့ပယုတ်စီလူရင်းနဲ့ရံဖြစ်တာအဲ့ဒီမှာဖိုးလေးကခံသေးခံသေးနောက်မှာအကြံသေးနဲ့ပြန်ကက်တော့ဒီကောင်နန္ဒစင်နေအမေမကျင်တော့စနေတဲ့ဖတ်ဒီကောင်ပြန်ချိန်တာပြန်ချိန်တော့ဒီကောင်ဗန်ဒဲခေါ်လာတယ်လေဗန်ဒဲတော့ပါအမေဗန်ဒဲကဖိုးလေးကိုပြန်သိမ်းနဲ့ရိုက်မလို့ကံကောင်းလို့နန်းဆောင်မထီတာနန်းဆောင်ထီလေဖိုးလေးထိုးတဲ့ကောင်ကအတော်အပဲကြောင်လိုက်မယ်ထင်သလားဟုတ်ကဲ့ကျော်ရဲ့အောင်ကကို့ဘက်ကအတွင်းပါတော့တကောအမျိုးကြီးမခံဘူးလေဘာလို့အမျိုးကြီးမခံဆိုပိုးကြီးဆန်ကလည်းကို့ဘက်ကအကျင်းအော်တာဟောကောင်မကြီးကဘူးဆန်တယ်ဟာဘူးဆန်သူသူအော်တာလက်ကြည့်လို့တဖက်ကျော်အလစ်မှာချန်တော်လေးကလည်းတမင်းအညို့နဲ့ဖိုးလေးကိုဝင်ထိုးတာဖိုးလေးလည်းနထင်ကျော်ကရွှေမောင်ကဟမ်းမဆောင်မပန်းပေါင်းနဲ့ပြေးချရောင်းအောင်နဲ့ထိုးရလဲကွာတော့ပွားပြီးကော့ပြတာညာခါကြတဲ့မှာဓာပါတယ်အနားလိုက်ခုံမယ်ပေါ့ဟေ့ပေါ့ကိုယ်ပဲပြီးရင်တမမနဲ့ထိုင်နေတာအဲ့လိုမှဘာလုပ်ပါလဲအဲ့ခင်ပါပါလိုက်အင်းအချိန်သာကြောင်းရင်ပွေးပို့ထွက်မှဆိုလို့အိန္ဒရာကျော်စင်ကလည်းကိုယ်ခလေးလိုဖက်တာအိန္ဒရာကျော်စင်ကခလေးလိုဖက်တာတော့တည်တည်ဦးကပြေးမထိုးဘူးလားခင်ဗျာဘာနဲ့လဲလက်ပြေးအရေးကြီးပွေးနေရမယ်ဆိုတာမှန်နေဒါဘောဒါပေမဲ့ဖိုးလိုက်ကမကောင်းပါဘူးကွာဟာဖြစ်လို့လေဟာကမကောင်းဆိုကြံကြောင်းကသူတို့ဘက်ကလေတရုတ်ပြည်ကနေတော့လာကြံကြောင်းလည်းပါကြံကြောင်းကလည်းလမ်းနှောင်းနဲ့နန်းကောင်းကိုထွက်ပြီးအပိုင်ကွင်းပြီးတကယ်ကဲခိုင်သိန်းကြီးဆဲဆက်ပြီးတုတ်လိုက်တာဘာပြောခေါ့ဟိုကောင်မလေးကစွာလေလေနင်းကဖားစဲမှာလားဘာလဲသူရှင်ကားထဲမှာပြောတာလားသူတော်ကယ်လည်းမရသွားသေးဘူးဟာအရေးကြီးတွင်းနေရမယ်လေဟုတ်ပြီတွင်းနီလို့ဆိုရင်ခြေထွက်တာတမင်းအညို့နဲ့တရားကိုတင်ဆိုရလဲလက်သိနဲ့တက်ချက်တီးတော့ဒီကောင်မြေချီထွက်တော့တယ်ဟာမြေချီထွက်တော့အကြံစီပြီးမလားအောင်မိတဲ့ခဏနေချီပါတော့လဲအပေလုံးအော်ပြီးတော့ဝေလူတော်နဲ့ထိုးရပါရောဝေလူတော်နဲ့တော့ထိုးနေသေးတာဝေလူတော်နဲ့ထိုးလို့အသိသိအော်နေတော့တင်စာဝင်းကျော်ကလည်းရင်ကြားသိတာသူ့မခေါ်လို့ဆိုပြီးတော့လမ်းမီတိုင်းနားကနေပန်းစည်းကင်ပြီးတော့ဟာဒီကဖိုးလေးကိုမွေးပေးမလို့အပြေးကလေးလာတဲ့အချိန်တဝက်မှာအိမ်မက်ကလန့်နိုးသွားတယ်အော်အိမ်မက်လားအကအိမ်မက်အိမ်မက်ပဲကြီးသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါရောအမိုက်ပုံဟုတ်ကဲ့မီရှော့တာဘာတူချင်းတယ်လေခုလေးရှော့တာဟဲ့ငါပလတ်တက်ကောက်တာဟမ်အခုပလတ်တက်ကောက်လို့မရဘူးဘာဖြစ်လို့လဲပလတ်တက်တွေကလောင်သွားပြီဟောဟုတ်ကဲ့ဟုတ်ကဲ့လေလုံးပြိုင်လူသတ်မှုဘယ်လိုကြောင်းမှာဟုတ်ကဲ့ကြောက်လိုက်တယ်ဘယ်လိုသတ်တယ်ချင်းတယ်လေဟောဦးလေးလာသုံးသန်းလုံးသိတဲ့ရနဲ့အိမ်ပေါ်ကိစ္စနောက်ကွယ်ကဘသူကြိုးကင်တယ်လို့ခင်တယ်ဦးလေးလားဟမ်ဟာဒီလောက်နဲ့ငါဖယ်လုတ်မလဲကွာဩော်ဒါပေမဲ့ဦးလေးလုတ်တာမရှိဘူးလေငါမိမဒါငါမိမခိုင်းတာမှန်ကမြငါအကုန်လုတ်တယ်အခုတော့ငါမိမသေသွားပြီဒါကြောင့်တကောက်ခေါ်တာလားညာအဲဒီကောလုတ်ရကရင်တည့်ရဖြစ်ရေဩော်ဟုတ်ကဲ့ဟုတ်ကဲ့ဩော်ဦးလေးလည်းတော်တော်မောလောက်ပြီးထင်ပါတယ်ဟေးဟုတ်ဒါနဲ့ဒီကိုဘာကိစ္စနဲ့လာတာလဲဩော်လာတဲ့ကိစ္စကဟေးဒီဆောင်မှာချစ်ချစ်ချောရှိအဲ့ဒါငါသမီးလေငါသူ့ထွေးဟုတ်ကဲ့သူ့ကိုခေါ်ပေးအာဟိုခေါ်ဆိုလဲခေါ်ပေးပါမယ်ဦးလေးဟိုဒါမဲ့လေပြဿနာတစ်ခုခုရှင်းစရာလင်းစရာလေးရှင်းတော့ဟိုအဆောင်ပြင်လေးမှာတွားရှင်းကြပါနော်ကျမနဲ့ဘာမှမဆိုင်ဘူးနော်ဟိုဘာမှလည်းမသိဘူးနော်ကျမကခုနမှတည်တာခေါ်ပေးမယ်နော်တော့မြေပေါ်ကငါကြောက်လာပြီတော့ဒီလေစူနေနေမင်းဘာဖြစ်လဲဘာပြဿနာတက်နေလဲဟိုကောင်မလေးကပထွေးကိုချစ်ချစ်ရှုံးကပထွေးလေးနေဒီလမ်းမတော်ဒေကောင်းနေဟေးဒေကောင်းအဲ့မဟုတ်ဖိုးလိုက်တယ်လူမိုက်တယ်ရောက်နေတယ်ကောင်မလေးကအခုတော့ပြီအခုခေါ်ပြီးတော့နေပြဿနာရှာနေပါဟာဒီဘာဆိုဟာငါကြည့်ရှင်ပါဘလူးကြည့်ရှင်ပါတော့ရှာဆက်မှာဘူးမီတော့ဘူးမီလောင်သွားပြီဘူးမီတော့သွားပြီဟုတ်လေဟိုချစ်ချစ်ရှုံးကလေဟိုလေနောက်လိုက်ပြီးသွားပြီဟာလေနောက်လိုက်ပြီးသွားတော့ပါလူလာလိုက်ခါလေကျွန်တော်နဲ့ပါဟုတ်ကဲ့တော်ရဟပါဟာမေဝါဘာဘုချရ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 ဘာကျွန်တော်လဲလိမ့်မတော့ပါနဲ့မင်းငါကြောင်းပြီးတယ်ခါလေလိမ့်မပါပါဖောလိုက်ဟမ်မလားဖောလိုက်ကွာဟုတ်ပါလူလေးကောင်းရေဟောဖောလေဘယ်ကောင်းဟောဘုချကျွန်တော်နဲ့မပေါ့ကျွန်တော်နဲ့မပေါ့ဘလူလေဟိုရေကဲကြောင်းနဲ့ပါဟာဖောရတယ်ငါကိုကဲမှာကိုနေပါလို့ကြောက်အကျန်းနဲ့ခယူးဆိုင်နေတဲ့ဇာတ်ရည်ရနဲ့ရောက်လစ်ပြေးသွားကြတယ်ဘူးတော့တပူပေါ်ထပ်ဘူးစစ်နိုင်ကြီးငါတော့တိုင်းဖောလာပြီ
ာလိုက်ရတယ်လို့ရေခဲကျောင်းစားရင်ငါကျွေးမှာပေါ့ရေခဲမှုလည်းစားတယ်ဟုတ်ဟုတ်ဟုတ်ရေခဲကျောင်းဆိုတာလေရေခဲကျောင်းတွေပြောတာပေါ့ဘူးလူရေခဲကျောင်းဟဲ့ဟိုနာမည်ရေခဲကျောင်းတဲ့ဟို rapper အဲ့အဲ့ကိုလည်းကြည့်ပါလားဟုတ်ဘယ်လိုလဲဘာလဲဟုတ်ကြပြီခုနကပဲဟုတ်ဟုတ်ခုနကလေဟိုတားလို့ဘလို့ရအောင်ဦးလေးဦးလေးကိုစားဘလို့ရမလဲဦးလေးတို့လာနေလို့ပြေးပြီဟုတ်တယ်ကြောက်ပြီးတော့ပြောရတာဟာဒီလိုဆိုဘယ်ဖြစ်မလဲဟာအမြန်ဆုံးလိုက်မယ်နော်ဘာလဲလာငါပိတ်တဲ့ငါပိတ်တဲ့ဘာလို့ဘာလို့ပြောလဲတော်မီလောက်ပါဆိုလို့လေငါအတန်နဲ့ဂယုဆိုင်နေတဲ့ဇာရရတယ်အခုတခွပေးရတဲ့မီးတစ်ချီချီထဖို့သွားနေတယ်အခုတော့ဘယ်လိုလုပ်ကြမလဲအဲ့ချစ်ချစ်ကြောပါသွားတာအရေးမကြည့်ဘူးငါရဲ့လေရေခဲကြောင်ပါသွားတာအလားပုံအရေးကြည့်တယ်ဘာဘာပြောလို့လဲအော်နေမသိပါဘူးငါကြောင်ငါရှိတယ်ဟာတော်တော်နေတော့လေမတွေ့ချင်သွားကြသွားကြအာဆိုင်ကြတယ်ခရပေးလိုက်ရမလားကိုတန်ခမရဘလို့လောက်ရတာခမရချုံလိုက်တာ ਨੇ သူနဲ့ကျွန်တော်နဲ့ကိုပြေးသွားပြီအားလုံးထင်နေကြပြီခမရဗျာဒီကိစ္စဘလို့ဖြေရှင်းပေးမှာလဲမင်းငါ့အဖြစ်တွေလေးစွတ်တင်နေတယ်ငါလည်းရုပ်ရည်ပြဿနာတက်လာတဲ့ခါကျတော့ကြံမိကြံချလိုက်တာပေါ့ကွာပြောမပြောပြောလိုက်တာပေါ့ဒါပေမဲ့အဲ့လိုပြောလိုက်တာလည်းတခုခါကောင်းကောင်းတော့သူ့ပထွေကသူ့အသေးအရှင်ကလိုချင်နေတာမိတာတခါဆွဲပြဲမယ်ဆိုတာကြီးပဲအခုရောင်းတော့လိုက်ပြေးသွားပြီဆိုတော့ပြီးတာပဲနော်သူလည်းတက်ပြစ်နေပြီလိုက်ရှာကြလည်းမလို့တော့ပြီးရောပေါ့ကျွန်တော်ကဒီကြီးတော့မကြိုက်တာဟောမင်းမတက်မယ်ငါကြိုက်တယ်ဟာခင်ဗျားတင်ပြီးဝတ်တော့ကျွန်တော်တကယ်ကြိုက်ချာနေလိုက်တော့အဲ့လိုတော့လည်းမဟုတ်ဘူးလေကွာမင်းလည်းသူ့အစီအပြောင်းအောင်ဝိုင်းဝန်းကူညီရလို့သဘောထားလိုက်ပါလားအဲ့ဆိုကျုပ်အဆောင်ဘယ်လိုပြန်ဝင်ရမလဲမင်းအဆောင်ပြန်ဝင်ဖို့တောင်းဖို့ပြန်ဝင်ဖို့ကြံပေးလိုက်ပါပုတ်ပြီကြားတယ်ငါရောက်စီနေပြီပေါ့ကွာဟုတ်ပြီလားပြီးရောအမရေကျမကိုလေကြိုက်တဲ့အဖြစ်ပေးပါဟိုတကယ်တမ်းကြတော့လေကျမမှာအပြစ်လည်းရှိပါတယ်အပြစ်လည်းမရှိပါဘူးဟမ်အမလေးအပြစ်မရှိဘူးဟုတ်ဒါအရောက်ဆောင်တဲ့အမှုလေတိထက်ကြီးလေးတဲ့အပြစ်ရှိအောင်မလားဒါလိမ့်လည်းမှုလည်းပြောင်ပြောင်ရှင်တော့ဒါမှမသိဘူးလားဟမ်ဟိုကျမတို့ကလေအဲ့ဒီကလေးမလေးကိုခုနီးတယ်ဆိုတာကျမတို့ရဲ့အကျိုးဆောင်ကုမ္ပဏီကပါပွဲကမှမရပါဘူးတကယ်ပြောတော့ဗနောဟုတ်ပါရဲ့ရှင်ဟုတ်ပါရဲ့အဲ့ဒါကြောင့်အမကပြောတာပရိုက်တာအလုပ်တွေလွတ်ပါလေလို့အခုတော့လေဟိုဖွင့်မရဓမ္မအဆုံးဖြစ်နေပြီနောက်ကမလုပ်နဲ့တော့မမဟုတ်ပါဘူးဟိုနည်းတော့ငါမကောင်းဘူးအရှင်းပါမယ်ဟိုဒီလိုပါအမရဲ့ကျမကလေအကောင်မလေးနဲ့တွေ့တော့သူ့ရဲ့ဘဝလေးကအရှမ်းဒုက္ခရောက်နေတာအဲ့ဒါနဲ့လေသူ့ဘဝလေးနှွေးထွေးလုံဆုံးမှုရှိသွားအောင်လို့အမရဲ့ပေါ်လာဆောင်မှာလာဖို့ထားလိုက်မိတာပါနွေထွေးလုံခြုံမှုရှိတဲ့ဒီအဆောင်လာပို့ထားတာအခုကလေနွေထွေးနေရမဟုတ်ဘူးတိလားအပူလာမှုတွေရှင်တို့ကကျမတို့လာပေးနေတာဟာအခုတော့ငါတယောက်တည်းပူနေတယ်လို့ဖြစ်နေပြီဆောင်းဝါရှောက်ကြားတွေရလဲပလေးဒီကောင်မလေးကိုမြစ်တာလေးဂယုနာလေးပလေးမူးတိတာလေးပွားနေလိုက်ကြတော့အခုလေလေရှင်တို့ကကျမတို့မြစ်တာတုတ်ပြီးထပ်ပြီးတော့လာရွတ်ပြကြတယ်နော်အံ့ဩပါအံ့ဩပါဟာငါလေးလေအခုတော့တော်တော်ကန်စားတာလေးနိုင်နေရပဲအခုကောင်မရလေးပတ်စံလေးလိုလို့ဆိုပြီးငါရှေ့ကခဏခဏလာချီသွားကြနေတာအမလေးအခုတော့ပတ်စံလေးပါသွားလူလည်းပါသွားမလေးစိတ်ကြင်ကြလိုက်တာနော်စိတ်ကြင်ကြလိုက်ငါဆုံးရှုံးမှုကြီးဖြစ်တယ်လားရှင်တို့တွေကြောင့်ကျမဆုံးရှုံးမှုတွေဖြစ်ကုန်ပြီဟုတ်ကဲ့ဟုတ်ကဲ့ဆုံးရှုံးမှုဖြစ်အောင်လေကျွန်တော်ကတော့ဆောင်ပေးမှာမလို့ခဏဘာပြန်လုပ်ပေးမှာမလို့လေအော်မမရဲ့ဘောရဆောင်ကျေးပဲလေအခန်းကြီးကလည်းအများကြီးပဲဟိုအဲ့တော့မမအမျိုးသားတိပြတ်မဟုတ်ပဲနဲ့အမျိုးသမီးရောအမျိုးသားထားလိုက်လေအဲ့လိုအခန်းလေးတွေခွဲပြီးထားလိုက်လေဟုတ်ကဲ့မမရဲ့ဆုံးရှုံးဆုံးဖို့သွားလိုက်ပြန်ရမယ်ဟုတ်တယ်နော်မလီအဲ့လိုတော့လည်းလိုက်ပါအဲ့လိုလားဟုတ်တယ်အေးမငါစဉ်းစားလိုက်ပါအောင်မယ်အော်မမရဲ့စဉ်းစားနေတဲ့ကျမတို့ရှင်မဘူးတီဘောရဆောင်နေကြတဲ့လူအများကြီးပဲလာအပ်တာလက်ထက်လာပို့ဟင်းလက်ထက်လာပို့ပြီးရောนี่คุ้มๆป่ะเชิญเฮ้นี่อ่ะเมคคลีโอหุบเหรอนี่จะบาเลยน่ะค้ำมวยดิมะล่ะฮะอ๋อตะมี้รู้မျိုးอยู่อ่ะอะม้วยถุเลยเชิญโหว่ะดิไม่ยอมมะมาซ้ําจิป่ะล่ะเฮ้ซ้ําเสียล่ะตะมี้ยอมเสียให้แฮนี่ค่ะไปกินซ่าซ้ํามาเลยอะป่วยดูทวีอันอันอ้อป่ะโดดุค่ะเว้ยแกมาโหนี่เบยล่ะแหละดิมาบะลောက်จะๆนี่มาแหละโหจ่อยตะตะลงนี่มาฮะเฮ้ยจ้าเนมนี่ไปเนี่ยห่าบ่ฮู้เนาะถ้าอ่ซาวง้าซ่าเนี่ยเนาะบางทีซ่าตะตะลงนี่มาเลยเนี่ยอั้นอ้อบ่าบ่ฮู้บ่าวมะม่าเยโหดีมาลุกไก่เนี่ยลุกอ่ะอึนเปียบีโหอ่ซาวมาเลยเนี่ยย่าดาเปี่ยวหิง
တတလုံးကြီးမယ်လို့ပြောတာပါ။ဟောပြီးတော့အဆောင်လာကမှန်မှန်ပေးပါပါ။ဟောជីជីကြဲကြဲပြောနေပါလား။ဟိုအလုံးကင်နေရတာအဆင်ပြေတယ်ဆိုရအောင်ညီကဘာလုပ်ကင်လုပ်ကြလဲ။ချင်းရောက်တာပါရှင်။ဟင်ချင်းရောက်တယ်ဟဲ့ဟဲ့ရေရေလေးနော်ရေလေးငါတော့ပြန်ရေဖက်လိုက်မင်း။ဟောမမဟိုပင်းရောက်တာကိုပြောတာ။ပင်းရောက်တာ။ဟဲ့ညီနော်ရှုပ်ရှုပ်ရှက်ရှက်တွေမလုပ်နဲ့ငါအဆောင်လာပြီးတော့ဒီမှာမမအဆောင်ကလေအရန်စိတ်ကန့်ကြီးတယ်ဆိုပြီးဂုံတရင်ကမှွေးနေရပြီးတော့ဒီမှာညီတို့မိန်းမတွေကိုလေကြောက်ကလေအစရရဇရားတွေရှုပ်လို့လေလက်ခံကျင်တာမဟုတ်ဘူးငါရဲ့မိတ်ဆွေတွေကလေအတင်းပြောလို့ငါလက်ခံတာတော့မကြသေးဘူးသိလားအဲ့တော့မမရဲ့အဆောင်ကစိတ်ကန့်ချက်တွေအားလုံးညီကလိုက်နာရမယ်ပြီးတော့ယောက်ျားလေးတွေရောမိန်းကလေးတွေရောရှိတဲ့အတွက်ယောက်ျားရဲ့မိန်းမတွေအချင်းချင်းရှုပ်ရှုပ်ရှက်ရှက်အတန်ဒီလဲငါဘာမှမကြားချင်ဘူးအေးအဲ့အတွက်ငါကစိတ်ကန့်ချက်အစ်စ်တွေပါထပ်ထုတ်ထားတယ်အဲ့ဒါတွေအားလုံးညီကလိုက်နာနိုင်မှာမဟုတ်လားမမရေဟိုစီကန်တော့ကတော့စိတ်မပူဘူးခုခုကအရင်ကစီကန်ရှိတာဟိုအဆောင်ကလူတွေနဲ့စီစီလုံးလုံးနေဖို့တော့လေမမဘာမှစိတ်မပူဘူးခုခုကလေဖြစ်နိုင်ရင်တနိုင်ငံတော်ကလူတွေနဲ့တော့ဟာစီစီလုံးလုံးနေစေချင်တာဟိုကိုတချင်းချင်းရှိရတယ်မမရေဖြစ်ချင်တော့သွေးချင်းညီကိုမြစီလုံးချင်းရဲ့အင်အားရုတ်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 နေနေနေရေခဲဆောင်မလားဟုတ်တယ်လေမမရေခဲချောင်းနေဘလို့မင်းလာလာလေနေဘလို့မင်းလာလာလေတိုက်စီအားလားအားတော့အားရပြန်ပြီကောင်းဆောင်ကိုကြက်ခင်ဗျာရမ်းကြောက်ပါလားမကြောက်ဘူးမကြောက်ကားမဆောင်ခုလာခဲ့မယ်နော်ခုလာခဲ့မြင်မြန်လုပ်ပြောခင်ဗျာမြင်မြန်မောပြောအောင်မမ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 ဘာလဲတပည့်ရှာနေကိုကြနီဘယ်ဟာဘလူလေးလာလဲဆိတ်လာတာမဟုတ်ဘူးဖြစ်စီစောတယောက်တည်းနေရထိုင်စားကြတော့အဆင်ပြေလားဆိုပြီးစိတ်ကူလာကြည့်ခင်ပြောပါဘာလို့ဖြစ်လဲဆီစရီဘယ်လိုဆန်းသွားမလဲဘယ်စကန်သွားချင်တာလဲတောက်ကလာရေးစကန်လားဘာရေးစကန်လားမြောက်ကလာရေးစကန်လားစမ်းကြောင်းလားဘယ်သွားချင်မလဲအာကိုကြနီကလည်းနောက်နေပြန်ပြီကြည့်တော့စိတ်ရှုပ်နေတာကြည့်ပြီးတော့ပျော်သွားမလားဆိုပြီးတော့တော့လေဟာကဲတီးပေးပါကဲပြောပါဦးလေးချစ်ချစ်ချော်ပွားလေဟုတ်တယ်လို့တောင်းကျပြရလေရှေ့ဆက်ပြီးဘလို့စကန်သွားရမလဲဆိုတော့စဉ်းစားရင်းနဲ့တက်ပြင်းချနေရပါဟာဒါလားပွင့်လန်လုံးဖြာခင်းနေပြီးတော့ဖြစ်ပြောမယ်ဆိုတော့ကိုယ်နေနေပါဒီတော့ဒီစာပြကလေးကကိုစားနေရစိတ်ဝင်စားလို့အဲ့လိုကိုနဲ့ပြောတာနောက်နေရမှုဒီမှာဟုတ်နောက်နေရမှုပါဘူးဟိုမပြောရဲလို့တကယ်နောက်တူပြောင်းကုန်လို့ဒီပြောလိုက်တာကိုကိုခြေလေးပါပြန်ပြီးပါအာချစ်ချင်းကြီးဟာချစ်ချင်းမပါဘူးအခုအင်တာနက်ကေမင်းလက်သက်ချစ်တယ်ဒီမှာအများကြီးပဲတော့တော့ပါသွားမှဖြစ်ဆိုရင်လို့ပါကိုဖြေပြန်ပြီးနော်ဘလူအချစ်တယ်ပြောလို့ဘလူအချစ်ခင်ပြရမယ်။အော်ဟုတ်ပါပြီ။ဟုတ်ကူချစ်တယ်လို့ပြောရတယ်နော်။အော်အဲ့ဒါဆိုအခုပြောလိုက်တော့ချစ်ချစ်တော့ရမ်းချစ်ပါမယ်။ဟုတ်ကူရောချစ်တယ်မလား။နင်းလို့နင်းလို့အဖြူမှန်နေတာကူတကယ်ချစ်တယ်နော်။ဟုတ်စတာဖြစ်ဖို့ဟာ။ဟေးရေကြောင်ပြောပါတော့။အဆင်မပြေဘူး။ဒါမျိုးကျွန်တော်ညံ့တာပဲ။ငါတို့တော့မှအဆင်ပြေသွားပြီ။ဒီဘောဘယ်တတ်နိုင်မလဲ။ကဲနောက်တစ်မျိုးပြောင်းကြံကြည့်မယ်ကွာ။ငါလား။ဟောငါကူချစ်ချစ်ကြောင်ထားတဲ့ channel မှာရှိတယ်။ဒါကဲအေးဟုတ်ပြီ။ဟုတ်ပါလေရေကြောင်။ဟောစူမမကြီးနဲ့ဆင်မပြေဘူး။အာဒီလိုတော့ခေါ်လိုက်အာခုနဘယ်ရောက်တော့လဲခေါချစ်တယ်ဟောအာရောက်ပြီနော်
ไม่ยิ้มอีกแล้วอ๋อไม่ยิ้มไม่ตัวล่ะจนเราเล่นเสร็จอยู่แล้วเดี๋ยวไม่ยิ้มอีกแล้วอ๋อไม่ยิ้มไม่ตัวล่ะพอเราเล่นเสร็จอยู่แล้วเดี๋ยวไม่ยิ้มอีกแล้วอ๋อไม่ยิ้มไม่ตัวล่ะพอเราเล่นเสร็จอยู่แล้วเดี๋ยวไม่ยิ้มอีกแล้วอ๋อไม่ยิ้มไม่ตัวล่ะพอเราเล่นเสร็จอยู่แล้วเดี๋ยวไม่ยิ้มอีกแล้วอ๋อไม่ยิ้มไม่ตัวล่ะพอเราเล่นเสร็จอยู่แล้วเดี๋ยวไม่ยิ้มอีกแล้วอ๋อไม่ยิ
့မမောင်လေးခုတာမဟုတ်ဘူးကိုသားနေခိုးရဟဲ့ဟုတ်ပါကျွန်တော်ခိုးတာမောင်လေးอ๋อฮัลโหลโหถ้าซะงี้กูต้องคิดพูดอ่ะป่ะเนาะโอเคกูตัวฉันด้วยกูจะคู่ไปอ่ะอ๋อเลยตะแกเนาะตะแกเปล่าอ๋อเลยเปล่าไล่ตาเปล่าไล่ตาโอ้โหเยเก้จ้องอ่ะเลยเลยติล่ะนี่ตะคาเปี่ยวตัวเลยมะม่าเบเช่าลุช่ามั้ยติมาไม่หุบอ่าจ้ะหมดตะคาได้ก้านอกคันอ่ะนี่ตะคาได้ไล่ล่ะมะม่าเยมะม่าปะสันมองเลยย่างออกเปลี่ยนไปมาป่ะไปเลยสมกว่ามันตัวไม่ปะสันไปมาอ๋อลาเปลี่ยนไปดิปะสันเกซ่าดิปะสันเกซ่าก็เปล่าเนี่ยไม่หุบลุเยเก้จ้องอ่ะเลยบามันไม่ติมะม่าส่องล่ะบาไม่รู้ดีโลปงไงไอ้โหลแม่งมาโหลอีเวลาล่ะเลยโหลมะม่าก็บาลุไล่น่ะเลยลุส่งมะม่าเยโอ้มะม่าส่งมาไม่ได้ไงหมองนี่พ่ออ่ะตั้วไปโหดเดี๋ยวมีกินหลุๆกวยกระหลุตั้วได้อ่ะมานี่จะไม่ใช่อยู่ดิครับคุณแม่บ่ไปชอบเนี่ยทีมก็โรเนี่ยครับคุณแม่ไม่ติดตานี่ซ้ํามาตะกะโรเนี่ยล่ะโรเนี่ยบ่อ๋อไอ้เสรุเสรุอ๋อหมองนี่อ่ะเลยมะม่าไม่เอาเมียเอาด้วยโหยอกจ๋าหลุเป็นเนี่ยเนี่ยแม่ม้าหลุเป็นเนี่ยเนี่ยอ้าวจ้ะโหบลูเว้ยนี่ๆเปียมะม่านามาณีจินุสุยหมองนี่เปลี่ยนล่ะครับเงี้ยเจ้าอ่ะมะม่านามาบลูปုံซันเนี่ยเป็นเนี่ยๆนี่มาป่ะเนาะนี่มาว่ามะม่าเอ้ยอ่ะส่วนไลค์แค่ไหนไลค์แค่จะจะจะรู้เหรออ๋อโกซานี่ตกที่โดนเลยไลค์แค่มาเลยไลค์แค่มาเจซุติเนี่ยอันนี้ไลค์แค่จ้ะเฮ้เจซุติบ่าวเจซุติอ๋อตัวไม่หอบแค่เนี่ยชินอ่ะตูเลียวโคตั๋วหลุเลยอะล่ะจําเจซุติเนี่ยหลุเปียวอ๋อไอ้หลุล่ะเออไลค์มั้ยไลค์มั้ยโกซานี่ตกจิโอเลยเจซุสัตว์แต่อเนเนี่ยเลยสัตว์ถองไปอ๋อมาสัตว์สัตว์ถองไปมาฮ่าๆดิเจซุปี้ปี้ครับมาหมองเล้ยเหยเก้จ้องเหรอหมองเล้ยเหยเก้จ้องตั๋วเลยเลยมะม่าเหยเก้พ้องอีตะบงไปมาโกหมองเล้ยเหยเก้จ้องไม่ยอมเลยอ๋อเหยเก้ไม่ยอมยอมไม่เอาเลยโกเนี่ยพี่บับป้ายิ้มมาเหยเก้จ้องยอมเสียอ่ะเหยเก้ไม่หวยไปเลยไม่รู้ล่ะอ๋อครับเหรอติดแล้วเนี่ยเปียวเนี่ยเลยคลิโอไม่ยอมไข่มาอูบ่ามาไม่ช้องคันคลิโอไม่ช้องคันมังเล้ตั๋วเลยเลยมะม่าซีรีทุบไปมาติล่ะมะม่ามาเลยอติไม่สีเลยสิเด้คลิโบซันโนหวยแมนโนตรุ่ยน่ะมะขึ้นเน่ฮะมะกูโบซันน่ะติอ่ะล่ะจ้าปอโบซันแหละแต่โอมังเล้อัดไล่มาเสร็จจะจะอัดดอมเอเอ๊ะเอ๊ะมะลิโหเส้นชะละชะอะไล่มั้ยเลยบ่ามาผิดโหดามะลิตัวออมเย็นจ่อจ้าเนี่ยแรปเปอร์แรปเปอร์นุปัญญาชีเอลโลยิขึ้นมาเลยซีรีส์ทุบไปเอาทุบไปมาทุบไปทุบไปโอเคๆจะเอาเหรอเชื่อเราจะมากูชวนมาเอาไปอะไรจ่อชวนมั้ยอ๋ออูซิมาอูอชันตาดูบ่าเออกะละกะละโอเคอ่ะจานี่เอ๊ะฮะพี่เอ๋ยืนดิออมนี่ออมนี่ไอ้เนาะออมมาซิออมมาซิซีดูนะซีดูนะซีดูนะเออซอนะจ๊ะซีเดอะลองซีลองมาฮะเดะซีลองจิเนซีดูมาซีดูซีกอนะซีลองจิเนเออซีเดะ